ဒီနေ့အစတင်လောင်းဒီနေ့အစတင်ခင်မှာတရားရဲ့ပိုင်ရှင်ဖြစ်တဲ့ဘုရားရှင်အောင်နမောတတ္တသောဉ္ဇဉ်ကျဆိုပြီးတော့ရှိခိုးဘူးဇင်ဘူးမြောမန်ရှောကတော့ကြပါစို့နမောတတ္တဘဂဝါတောအာရဟံတောနမောနမောတတ္တနမောတတ္တဘဂဝါတောအာရဟံတောနမောနမောတတ္တနမောတတ္တဘဂဝါတောအာရဟံတောဓမ္မံဓမ္မောတတ္တနေတို့ဒီနေ့သားများအားလုံးမင်္ဂလာပါဒီနေ့2024ခုနှစ်လေလာပိုင်း6ရက်စနေနေ့ဝိသုဒ္ဓိမေဒုတိယဆင်ဆောင်စာမျက်နှာ429ဣန္ဒြိယသစ္စာနေဒေတာဧကဝေဒအစရှိသည်တို့ဖြင့်ဝေဖန်ဆုံးဖြတ်ဖို့တဲ့သစ္စာ၄ပါးရှိတယ်ဒုက္ခသမုဒိယนิโรธาเมฆาအပြောင်းလဲမရှိအမြဲတမ်းမှန်ကန်တဲ့သဘောတရားလေးတွေပေါ့လေအဲ့ဒီသစ္စာ၄ပါးကိုပုံစံအစုံနဲ့ဝေဖန်ပြတာပေါ့နားလဲလွယ်အောင်ပေါ့လေဘယ်လိုနည်းနဲ့ဟောဟောဘယ်လိုစကားနဲ့ပြောပြောနားမလဲเสียကြောင်းရှိတော့ကိုကတစ်ခုပဲသီးထားရင်နောက်ပုံစံတစ်မျိုးနဲ့ပြောတဲ့အခါမှာနားမလဲပဲဖြစ်တတ်တယ်ဦးဇင်းတို့ဟောပြောယတာပြိမဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မဆိုဦးဇင်းတို့မသိဘူးလေအဲ့ဆိုကိုရဲ့အခန့်ကိုရဲ့ဉာဏ်ကိုကဘယ်လိုပုံစံနဲ့ပြောပြောနားလည်နိုင်တဲ့အခန့်နားလည်နိုင်တဲ့ဉာဏ်ရှိရင်မြင်မြန်ပွင့်တာပေါ့လေနှမိုးဇင်းတို့ဘုရားလိုပုဂ္ဂိုလ်နဲ့တော့တွေ့မှာပဲလုံလောက်မှာပေါ့ဟုတ်ပြီနော်အခုဒုက္ခသစ္စာဤเอกဝိဒါစသည်တဲ့သစ္စာ၄ပါးမှာပထမဆုံးတော့ဒုက္ခသစ္စာပေါ့လေ1 2 3 4 5စရှိသည်ဖြင့်ဂဏန်းလေးနဲ့သူကပြောပြသွားမယ်အခန်းပေါ့လေเอกဝိဒါတဲ့เอกက1ဝိဒါက2သစ္စာကိုဒုက္ခသစ္စာကိုပုံစံ1ပုံစံ2ပုံစံ3ပုံစံ4ပုံစံ5စရှိသည်ဖြင့်ကနန်းနဲ့ပြောပြမှာပေါ့နော်အဲ့မှာဧကဝိဒါတဲ့ဒုက္ခသစ္စာဟာမပြတ်ဖြစ်ခြင်းသဘောအဖြစ်အလုံးစုံပင်တပါးတည်းသာရှိတယ်တဲ့ဒုက္ခဆိုတော့ဘယ်တော့မှရပ်မသွားဘူးပြတ်လဲမပြတ်ဘူးဒါကြောင့်မို့နကုလာပိတာဆိုတဲ့တကားကြီးကိုဘုရားပြောတဲ့စကားတကယ်တကယ်ခန္ဓာဟာလေအထိန်တိုင်းဖြစ်ပျက်သဘောမပြတ်ဖြစ်နေတာနရီတော်တော်ဝိယမြည်လိုပဲအဲ့ဒါကိုကိုငါကျမ်းမာတယ်ငါဘာမှမဖြစ်ဘူးလို့ပြောရင်ဒီလိုကတော်တော်မိုင်းမဲတာပဲမှန်တာဘောအဝိဇ္ဇာထူလွန်းတဲ့ပုဂ္ဂိုလ်ကဒုက္ခမမြင်ဘူးလေအဝိဇ္ဇာပါမှဒုက္ခမြင်တာဒုက္ခမြင်မှသမုဒိယကိုပယ်တာဒါကြောင့်သန္တရာတစ်လျှောက်လုံးသွားနေတဲ့ကာလမှာပေါ့နော်ဒုက္ခကိုမမြင်ဘူးဒုက္ခတွေးတာတောင်မှဒုက္ခလို့မထင်တာရှေ့မှလူတယောက်သေးနေတယ်အဲ့ဒါဒုက္ခလို့မထင်ဘူးဝမ်းနည်းစရာလို့ထင်တော့မျက်ရည်လေးဆန်းဆန်းဆန်းနဲ့လေအေးအော်ဒါနဲ့ပြီးသွားတာပဲအိုးတရားဝါတွေဟာတည်တတ်တဲ့သဘောရှိတယ်သူတဲ့တရားဝါငါလည်းတရားဝါငါလည်းသိနိုင်တာပဲသူဆိုရင်မထင်ထားတဲ့အချိန်မှာသူကရုတ်တရက်သေးသွားတာငါဆိုရင်လည်းသူမထင်ထားတဲ့အချိန်မှာငါသိနိုင်တယ်ဒါဆိုကြိုတင်ပြင်ဆင်မဲ့အရာတွေဘဝမှာရှိသေးတာပဲအခုသူသေသွားတယ်ဘာများယူသွားတယ်လဲကိုယ်ပြန်ကြည့်
ဒါဉာဏ်အနေနဲ့ကြည့်ဖို့ပြောတာပေါ့နော်ဒါပေမဲ့လေဥစ္စာအဲ့ဒါမမြင်ဘူးတခါကျသနာမိတာမျိုးရှိသေးတယ်အော်သူ့ဖိတ်သေးသွားတော့သားလေးတွေကြံခဲ့တယ်သားလေးတော့ဒုက္ခရောက်တော့အော်ဒုက္ခပဲသူကလည်းကြားနေတော့ပေါ့နော်ဒုက္ခသဘောကတစ်ခုတည်းပဲတဲ့ဘယ်လိုလဲဆိုရင်မပြတ်ဖြစ်နေတာအထိန်တိုင်းဖြစ်နေတာဒုက္ခမဖြစ်တဲ့အချိန်ဆိုတာမရှိဘူးတဲ့ဘယ်တော်မှာပဲကြည်ကြည်ဘယ်နေရာမှာပဲကြည်ကြည်ဒုက္ခမဖြစ်တဲ့အချိန်ဆိုတာမရှိဘူးတဲ့ဒါကြောင့်ဒုက္ခเอกဝိတာတစ်ခုပဲရှိတယ်နောက်ထပ်လာမယ်ဒုဝိတာနှစ်မျိုးဟုတ်တယ်ဒုက္ခဖြစ်တဲ့နေရာကြည့်လိုက်မယ်နှစ်နေရာပါဆိုရုံနဲ့နာမနာမလည်းဒုက္ခပဲเนาะရုံမလည်းဒုက္ခအေးရုံမှကြတော့သူကဖောက်ပြန်တယ်ပြောတာနာမကြတော့ခံရတယ်လို့ပြောတာဘယ်လိုပဲပြောပြောမသက်သာဒါတော့အမှန်ပဲဗျတော်တော်လေးကိုမဟုတ်တာအေးရုံမှကြတော့လေဆရာဝန်လည်းအကူပေးလို့ရတယ်ရုပ်ရဲ့အနာရုပ်ရဲ့ယောဂခေါ်မှာပေါ့နော်အေးဆရာဝန်အကူလို့မရသေသွားပြီပေါ့ပြီးသွားပြီဒါပေမဲ့နာမဖြစ်တဲ့ယောဂဒုက္ခလေကိလေသာကင်းမှာပဲပြောတာကိလေသာမကင်းသေးတဲ့အဲ့ဒုက္ခလုံးဝမပြောင်းဘူးနော်အဲကြောင့်ဒူဝိဒါနဲ့ဒုက္ခနှစ်မျိုးဘာနဲ့ပါဆိုရင်ရုပ်ဒုက္ခနာမ်ဒုက္ခနော်အဲ့ဒါကိုကာယကဒုက္ခစေတသိက်ကဒုက္ခကိုယ်မှာဖြစ်တာရယ်စိတ်မှာဖြစ်တာရယ်အေးစိတ်မှာဖြစ်ပြီဆိုတော့စိတ်ချမျိုးဥပါယတာ depression ဝင်နေတယ်အဆင်မပြေတော့ဘူးတဲ့ဆိုတာ ਨੇ ကြည်တာဒီလူရဲ့စိတ်ဟာသိမမှန်တော့ဘူးမမှန်တော့အဲ့ဒါဒုက္ခကြောင့်နေပြီတကယ်တော့ဒုက္ခအချိန်တိုင်းဖြစ်နေတာပါနည်းနည်းလေးထင်ထင်ရှားရှားထူးထူးခြားခြားဖြစ်လာလို့ဒါငါဒုက္ခရောက်တယ်လို့ထင်တာအဲ့ဒါကြောင့်ဒုက္ခမဖြစ်ကြီးကြီးမားမားမဖြစ်ခင်ပေါ့နော်ဉာဏ်နဲ့ကြည့်ပြီးတော့ဟာရုပ်ရောနာမ်ပါဒုက္ခပါပဲလားအဲ့ဒါဒုက္ခကြီးကြီးမားမားမဖြစ်ခင်ကတည်းကဉာဏ်နဲ့ပယ်ဖို့ကြိုးစားတဲ့ပုဂ္ဂိုလ်တယောက်ကဒုက္ခတကယ်ကြုံတဲ့အခါမှာဒုက္ခလို့ပဲထင်တော့မလဲဗျာမနေ့ကမြေရန်တိုက်ဆိုင်နေပြောမှာပေါ့နော်တော့ကြနေ့ပြောထားတဲ့ဟာဆိုစနေနေ့လားစနေနေ့ပြောတာတနေ့နေ့ဒီမနေ့ကဥပဒေနာဝိင္ဂန္တပုဒ္ဒါပေါ့နော်ကိုယ်ပေါ်ကိုမွေကြတယ်မွေကြိုက်လို့သူ့ရဲ့ခန္ဓာကိုယ်ဟာသာသမာပတ်နဲ့ထိန်းထားလို့ဗျာဂူထဲမှာဖွဲ့လေးလို့တစားစီဖြစ်မသွားတာအပြင်ကိုထုတ်ရမယ်အပြင်ရောက်မှသူကပွဲလို့ဖြစ်မှာအဲ့လိုသူကထိန်းလို့ရတယ်အဲ့ဒါရှင်သာရိပုတ္တရာနေပြီးတော့အေးဂူပြင်ရောက်တာနေခန္ဓာကိုယ်ကပွဲလို့ဖြစ်ပြီးပရိနိဗ္ဗာန်စံမေတ္တာပြောတာမျက်နှာလည်းမပြဲပါလားခန္ဓာကိုယ်တွန့်တာလည်းမရှိပါလားနော်တကယ်ရုပ်မှာဖောက်ပြန်နေပြီကိလေသာကင်းစင်အောင်ကြိုးစားခဲ့တဲ့အကျိုးတရားနာမပါမှာမဖြစ်ဘူးနာမမဖြစ်ရင်ရုပ်မှာမထင်ဘူးလူတွေလေစိတ်ပြက်တယ်လို့ပြောပြီးဆိုတဲ့အချိန်ကသူရဲ့မျက်နှာကြည့်လိုက်မျက်နှာမရှင်တော့ဘူးစိတ်ချပြက်ကိုပြက်တယ်ဟောတဏှာမာနဒိဋ္ဌိအဘိဓမ္မာစာအုပ်နဲ့ပြောလို့ဆိုတော့လောဘဒိဋ္ဌိမာနလော့တရီ3ပါအဲ့ဒီ3ပါကိုတဖြည်းဖြည်းနဲ့ရှော့ရှော့ရှော့လာတဲ့ပုဂ္ဂိုလ်ဟာဒုက္ခกินသွားတာတော့မဟုတ်သေးဘူးဒုက္ခပါပါပါလာတယ်လုံးဝกินသွားရင်တော့ဒုက္ခလုံးဝกินတယ်ဒါပေမဲ့ရုပ်ဒုက္ခတော့ချက်ချင်းပယ်လို့ပဲရပါမယ်လေနော်ပြန်လဲပဲရုပ်ဒုက္ခခံရတာပဲရှင်သာရိပုတ္တရာရှင်မောဂ္ဂလံရှင်သာရိပုတ္တရာဆိုသူ့အံလိုက်တာရှင်မောဂ္ဂလံဆိုရိုက်တက်ခံရတာဖះဆိုရင်သူ့ဝန်သွားတာမျိုးပေါ့ဒါရုပ်ဒုက္ခတွေအဲ့ဒီပြောပြီးသားသူပြောပြီးသားအထိတ်မရွေဖြစ်နေတာအဲဧကမှာအမှသွားဖြစ်တာဆိုရင်ဒူဝိဒာယုံနဲ့နာမ။ဟုတ်ပြီနော်။ဒါဆိုရင်ဒုက္ခကင်းတဲ့ဘဝဆိုတာရှိသလားကြည့်ဖို့။လာပြီတိဝိဒာ။ကာမဥပပတ္တိဘဝ၊ရူပဥပပတ္တိဘဝ၊အရူပဥပပတ္တိဘဝလွတ်တဲ့ပုံဆိုတာရှိ။ဦးဇင်းကလေလူဘဝမှာဒုက္ခများပါတယ်။နတ်ဖြစ်ရင်တော့မယ်။နတ်ဖြစ်ရင်တော့မယ်ဆိုတာကာမဥပပတ္တိပဲရှိသေးတယ်။ကာမစတ္တိကိုဗျ။ငရေတရိစံပိဋ္ဌာအတုရကေလူနံနဂ6ရှိတာကိုပေါင်းလိုက်
ကာမ17ပုံရှိတယ်။အော်ကာမဘုံကွာနေရာလဲဘူးအလောက်ကလဲလောက်စားလဲစားဆိုတော့ပင်မန်းတော်မလို့ဒုက္ခဆိုရှိတာဖြစ်မှာပါ။မထိုးဘူးနေဝရဏကင်းအောင်ကြိုးစားပြီးတော့ပြမပြေးသွားမယ်ကြိုက်တယ်လို့သွား။ရူပဥပပတ္တိဘဝရူပ16ပုံ။နောက်ထပ်လာမယ်အာရူပဥပပတ္တိဘော။အိုးရုပ်ရှိလို့ပြင်မတတ်ပါကွာ။နာရှိရင်ပြင်မမှာမဟုတ်ပါဘူး။တက်သွားရတယ်အာရူပဥပပတ္တိဘော။ဒါနန်း။ဒါကြောင့်ဒူဝိဒါမှာပြန်ကြည့်။ယုံနဲ့နန်းဟာဒုက္ခပဲ။ရုပ်ရှိယုံသက်သက်နဲ့နာရှိယုံသက်သက်နဲ့ဒုက္ခကင်းတယ်မထင်နဲ့။ရုပ်ရှိလည်းဒုက္ခနာရှိလည်းဒုက္ခယုံနာရှိလည်းဒုက္ခ။အောက်ပြင်အခုတီးဝိဒါမှာသူပြတယ်။ခြေတက်ပုံမှာသွားနေ။ဒုက္ခကင်းတဲ့ဘုံဆိုတာမရှိဘူးဒါတိဝိဒါနဲ့ကြည်တာနောက်ထပ်လာမယ်စတုပိဒဒုက္ခ၄မျိုးအာရ၄ပါအာရ၄ပါကယုံတဲ့နံပါပဲဗျကပလီကာရဟာရစတာလဲဒုက္ခပဲမနောသင်္စရဏဟာရစိတ်တွေလှုပ်ရှားဖို့အတွက်စေတနာတွန်းနေတာလဲဒုက္ခပဲဝိညာဏဟာရသိရတာလဲဒုက္ခပဲဖဒဟာရမြင်နေကြားနေရတာလဲဒုက္ခပဲမြင်နေကြားနေတာကိုကြည့်နေတဲ့အခါနားထောင်တဲ့အခါမှာဒုက္ခလို့မထင်ဘူးယောဂီဘဝနဲ့တရားမှတ်ရင်လေဒုက္ခဆိုတော်တော်သိတာတယ်ကိုကဒီမှာသမာဓိထူထောင်ဖို့ကြိုးစားနေတဲ့အချိန်အာအွန်အာအွန်လာလာအာဘလို့မှသိခံလို့မရဘူးအတွက်ဒုက္ခတယ်အဲ့ဒါကြောင့်နာရှိအနားလာလာတဖတ်တာပဲလေတဖတ်တာဟာလားပေါင်းလိုက်ယုံနဲ့နံပဲယုံနဲ့နံပဲဒါကြောင့်မို့နောက်ထပ်ပင်စဝေဒဒုက္ခ၅မျိုးပင်စုပါဒနဲ့ခန္ဓာဒုက္ခခန္ဓာ၅ပါးစလုံးဟာဒုက္ခပဲခန္ဓာ၅ပါးလည်းယုံနဲ့နံပဲလေဗျာရှင်းရှင်းလေးဒါကြောင့်ယုံနံကင်းရပြည့်တဲ့နိဗ္ဗာန်သွားမှသာဒုက္ခကင်းတာယုံနံရှိတဲ့ဘုံရွေးပြီးတော့ငါဒုက္ခတက်တာပါစိတ်ကူးမြင်တယ်ဘဝထဲမှာနေလို့ဒုက္ခကင်းစွာထုံးစံမရှိဘူးကြိုက်တဲ့ပုံစံနဲ့ကြည့်1 2 3 4 5ဒုက္ခကင်းတဲ့နေရာရှိလားဒုက္ခကင်းတဲ့ပုံစံရှိလားဒုက္ခကင်းတဲ့ပုံရှိလားဒုက္ခကင်းတဲ့ခန္ဓာရောရှိလားကြည့်ကြိုက်တာကြည့်လိုက်တစ်ခုမှမလုံအဲ့တော့ဒီဒုက္ခကိုသိရတယ်ဒါဆိုရင်30ပုံမှာအမြင့်ဆုံးဖြစ်တဲ့နေဝတ္တဉာဏသင်္ရဏပုံမှာသွားခုန်နေလို့လည်းအဆင်မပြေလို့ယုံမရှိဘဲနဲ့နံတိတန်ရှိလည်းပဲအဆင်မပြေတာမှန်ပဲကြုံတဲ့နန်းကင်းရပြတဲ့နိဗ္ဗာန်ကိုသွားမှတ်နိုင်ဒုက္ခကင်းပါဒုက္ခကြီးကြီးမားမားတွေ့မှဒုက္ခလို့ထင်တာဟာဉာဏ်နဲ့ထင်တာမဟုတ်ဘူးဒါကံနဲ့ထင်တာကံနဲ့ထင်တဲ့ပုဂ္ဂိုလ်တွေရဲ့ဒုက္ခဘယ်တော့မှမပြောက်ဘူးဘာဖြစ်လို့ပြောက်ကျင်တဲ့ဆန္ဒမှမရှိတာသူကတတ်တကျင်တဲ့ဆန္ဒပဲရှိတာလေဉာဏ်နဲ့ထင်တဲ့ဒုက္ခကြတော့မဟုတ်ဘူးဗျာလုံးဝပြောက်ချင်တာနောက်ထပ်မကြုံကျင်တော့ဘူးเนาะဒါဒုက္ခကိုငါမျိုးနဲ့ဝိပန္နာပေါ့เนาะဒါမဲ့သမုဒိယသမုဒိယကိုဥစ္စာလောဘလို့မြင်ပေးပါသမုဒိယလို့ပြောပြီးစံလောဘလို့ပဲမြင်เนาะဧကဝိဒာတဲ့သမုဒိယတစ်မျိုးသမုဒိယသစ္စာဖြစ်စေတတ်တဲ့သဘောပြတစ်ပါးတယ်ဟုတ်တယ် तू อ่ะဖြစ်စေတတ် तू producer तू produce လို့မှာ तू อ่ะဖြစ်စေတတ်တဲ့သဘောပဲရှိတယ်ဖြစ်လာမှာပါလို့ဒုက္ခပဲလေဒါပဲဖြေအောင်လုပ်ပေးမှာကသမုဒိယဖြေလာတာကဒုက္ခဒါဆိုရင်ဒုက္ခရဲ့ဧကဝိရမှာကြည်လိုက်မပြတ်ဖြစ်ခြင်းသဘောရှိတယ်တဲ့ဒုက္ခကလုံးဝမရက်ဘူးတဲ့ဒုက္ခလုံးဝမရက်ဘူးဆိုရင်သူ့ရဲ့ product ကအမြဲတမ်းထွက်နေတော့ဧကဝိရဒီသမုဒိယမှာပြန်ကြည့်သမုဒိယဥစဉ်တို့အချိန်တိုင်းဖြစ်နေတာသမုဒိယအချိန်တိုင်းဖြင့်ဒုက္ခအချိန်တိုင်းဖြစ်မှာပေါ့ရှင်းရှင်းလေးလေသမုဒိယအချိန်တိုင်းမဖြစ်ရင်ဒုက္ခလည်းအချိန်တိုင်းမဖြစ်ဘူးအဲဆိုရင်လောဘအတော်လေးကိုစိုးနေပြီသူ့ပဲမှာသူ့မပယ်သေးလို့တော့ပြဿနာပေါင်းစုံရှာနေအောင်မှာပဲနောက်ထပ်လာမယ်ဒုဝိဒာလောဘနှစ်မျိုးရှိတယ်တဲ့ဒိဋ္ဌိနဲ့ရှင်းတာနဲ့ဒိဋ္ဌိနဲ့မရှင်းတာအိုးဝိဒမောင်ကြည့်လိုက်လေဗျာသမဏသာသာကိုဒိဋ္ဌိကတတံပြုအာသင်္ခာရိကသာသင်္ခာရိကသမဏသာသာကိုဒိဋ္ဌိကတဝပြုအာသင်္ခာရိကသာသင်္ခာရိကဟောလောဘမှာဒိဋ္ဌိရှင်ဒိဋ္ဌိမရှင်ဆိုတာတကယ်ရှိတာကိုရှိတာပေါ့အဘိဓမ္မာသင်္ခါရတဲ့ပုဂ္ဂိုလ်အသိဟောဘက်တော့လွန်း
အေးဒါပေမဲ့အရင်ကမသိဘူးဆိုရင်လေဒူဝီဒေါင်းပြောတဲ့ခါမှာဒေတင်နဲ့ရှင်းတယ်ဒေတင်နဲ့မရှင်းဆိုဘာပြောတာလဲပုရုဇေမှာပဲဖြစ်တာမဟုတ်ဘူးအရိယမှာလည်းဖြစ်တာယန္တာမှာပဲမဖြစ်တာဗျသောတာပန်ပုဂ္ဂိုလ်ပဲတာဒေတိနဲ့ရှင်းတဲ့လောဘကိုပယ်တာဒေတိမရှင်းတဲ့လောဘတွေကြံသေးတယ်ဒေတိနဲ့ရှင်းတဲ့လောဘကြတော့အပြစ်ကျူးလွန်တာဒေတိမရှင်းတဲ့လောဘကြတော့အပြစ်ကျူးလွန်တာတော့မဟုတ်ဘူးဒါပေမဲ့ဆွံ့လန့်မှုကင်းတာဒါဆိုစွန့်လွန်မှာအပြစ်ဟာနှစ်ဆင့်ဖြစ်သွားတယ်နံပါတ်1ဆွံ့လန့်တယ်နံပါတ်2အပြစ်ကျူးလွန်တယ်အဲဆိုစွန့်လို့ဖြစ်ပြနေပြောစရာအကုသို့လည်းဖြစ်တယ်လူစရိုက်လည်းကျူးလွန်တယ်အကုသို့ဖြစ်တဲ့အတွက်တန်တရာလဲတယ်လူစရိုက်ကျူးလွန်တယ်ဆိုတာပဲကြတယ်ဒါဒေတိကတံပယောဝေပယောဥစ္စမကြတံပယောဟုတ်ပြီအရိယာကြည့်လိုက်သောတာပန်တက္ကရာကအနာဂံအကုသို့မဖြစ်ဘူးလားဖြစ်တယ်ဒေတိမရှင်တဲ့အတွက်လူစရိုက်မကျူးလွန်ဘူးမကျူးလွန်တဲ့အတွက်သူတို့အပယ်ဘတော်မှမကြတာဒါကြောင့်ဥစ္စမတို့ကနားလည်တာပို့လို့ဥစ္စမလောဘရှိတယ်တော့ပါကင်းလို့မရသေးဘူးဒါပေမဲ့လူဆိုင်ကင်းအောင်တော့လေလူဆိုင်ကင်းအောင်နေဆိုရင်အရိယာနဲ့တူသွားတာပဲလေဒေတိကရတံပြောဒေတိကရတံပြောဥစဉ်တို့အပြီးတော့မှသင်ကြတဲ့ကဒါမျိုးပြောခဲ့ဖူးတယ်ဗျတရားတွေမှာလောဘဆိုရှိနေတာပဲဖြစ်သင့်မဖြစ်သင့်လုံးသင့်မလုံးသင့်စဉ်းစားပါသင့်ဆိုတဲ့စကားလို့အစားထိုးတဲ့အခါမှာဒေတိကမရှိတော့ရှင်ဆိုတဲ့စကားလုံးနဲ့ပေါ်လာတဲ့အခါမှာဒေတိယရှင်းလာတယ်။ဒေတိယရှင်းလာတဲ့အခါမှာ तू ကလိုချင်တယ်မရဘာဖြစ်မလဲ။တိုက်မယ်။မရရအောင်လုပ်မယ်။သိနေဆိုစကားလုံးကြတော့မဟုတ်ဘူး။မရလဲဖြစ်တယ်။ရှင်းတာကြတော့မရလို့မဖြစ်ဘူး။ဒါကြောင့်မရလို့မဖြစ်ဘူးဆိုတဲ့ပုံကသိမခံတတ်ဘူး။သိမခံတဲ့တော့ပါလိုက်လာလဲဒေါသလိုက်လာ။အဲ့တော့လောဘနောက်မှာဒေါသပါလာတယ်လောဘကိုနောက်ကတွန်းပေးတာကမောဟရှိဆိုလောဘဒေါသမောဟသုံးပါးပေါင်းပါတော့ဗျာဒီလိုဒုစရိုက်မကျွလို့သူကျွလို့မှာတော့ဗျာဒါကြောင့်မို့ဒေတိရှင်တာနဲ့ဒေတိမရှင်တာတော်တော်လေးကွာတယ်ဗျာတော်တော်လေးကွာတယ်သောတာပတိမေကြာတာ ਨੇ ဒေတိ ਨੇ ဝိသကိစ္စာနှစ်ခုကိုအပိသက်တယ်စိတ်ထဲမှာဆိုရင်ဒေတိကရတံပြုတ်၄ပါး ਨੇ ဝိသကိစ္စာ၁ပါး၅ပါးကိုသူကအသေးသက်တာဒေတိရတံပြောရှိရင်ဝိသကိစ္စာရှိတယ်။ဘာဖြစ်လို့လဲ။ဘလောက်ပဲစတင်တာစတင်တာ။ကိုယ်တကယ်လိုချင်လာပြီဆိုရင်အပြည့်ကိုသေးသေးလေးပဲမြင်တော့တယ်။ပြောသလားမဟုတ်ပါဘူးကွာ။နောက်မှခြေလေရတာပါပဲ။ဝိစီကိစ္စာတန်းလာတာ။အဲကိုကနေပြီးတော့မလိုချင်တဲ့ပစ္စည်းမျိုးဆိုရင်အာဒါဖြစ်ဒါရဖြစ်နေလို့လည်းမထူပါဘူး။အကုသို့များပါတယ်ဒုစရိုက်များပါတယ်။မဲမဲ तू မလိုချင်တဲ့ချိန်ကြတော့လိုချင်ကြည့်ဝိသကိစ္စာဝင်တဲ့အခါမှာလေပြပြတတိလေးပါဒါမျိုးအရိယာမှာအပြည့်သေးတယ်ဆိုတာမရှိဘူးနာစာခௌတမာစရိကိဉ္စီယေနဝိညုပရိဥပဝရေယောတဲ့ဖျားစာရှိတဲ့အရိယာသူတော်ကောင်းတွေကရရတတ်တဲ့အရာဆိုရင်တတိလေးတောင်မှမလုံးပါနဲ့ဒါပေမဲ့ဘုဒ္ဓလင်သားတွေကမရဘူးเนาะပုထုဇဉ်တွေကမရဘူးတတိလေးကဘာဖြစ်တာမလို့မဲအဲဒေတိရတံပြောအဲ့ဒါပဲသူဆိုကျွလို့ကြံအကြောင်းเนาะအဲ့နှစ်မျိုးရှိမယ်ဒေတိရတံပြောဒေတိကတာဝေပြောပြီးတော့တိဝိတာတဲ့လောဘကသုံးမျိုးရှိမယ်တဲ့ကာမဒဏဘဝဒဏဝိဘဝဒဏလောကုမလောဘူးဒါကြောင့်မို့တဏ္ဍသုံးဏဒီတပြန်အာကာသဏ္ဍမြောက်ဆိုတဏ္ဍစစ်တရားရှိဖြစ်ကိုမရောက်တဏ္ဍတရားနဲ့ရှေအာနောက်ထပ်ထောင်းကကိလေသာနဲ့ပြောမလားရတယ်ဥပုံများလာတာရောမသွားဘူးเนาะဒီမှာသုံးခုပဲပြောတာ ਨੇ တိဝိဒ္ဓကာမဒနာတဲ့ဒီစီဥစ္စာဆိုရင်လိုချင်တာပဲရူပံသတ္တကန္နရတ္တဖောတပံအာယုံတက်မဲ့တယ်ဒါတိမဲ့ဆိုဘဝဒနာဘဝလည်းလိုချင်တာဒုက္ခရှိတဲ့ဘဝသာမလိုချင်ဘူးဒုက္ခသက်သာမဲ့ဘဝလိုချင်တယ်ဒါဒုက္ခပြန်ကြည့်လိုက်တဲ့အခါမှာဒုက္ခကင်းတဲ့ဘဝဆိုတာမရှိဘူးဒါသူလိုချင်ရင်သူရဲ့စိတ်ထဲမှာလေဒုက္ခမရှိဘူးလို့မြင်တာသူလိုချင်ဒုက္ခမရှိဘူးမြင်တာပဲသူမလိုချင်တာဒုက္ခပြည့်နေလို့ထင်တာမျိုးဟောဝိဘဝတဏ္ဍာတဲ့ဝိဘဝတဏ္ဍာကြတော့ तू ဟာဘဝကင်းတာနဲ့ပတ်သက်ပြီးဆွနဲ့တဲ့တဏ္ဍာမျိုးအဲဒါမျိုးကျင့်တဲ့ပုဂ္ဂိုလ်ရှိတာဟောတလွဲကျင့်တာလေဒါမဲ့ဘဝကင်းကျင့်တာတော့မှန်တယ်
မဂ္ဂသစ္စာမဟုတ်သေးတဲ့၍သမုဒယသစ္စာဖြစ်နေပါပဲ။ဒါကြောင့်မို့တရားကျင့်တိုင်းကိလေသာကင်းတာဟောဖို့ကိလေသာကင်းခြင်းနဲ့ဆန္ဒနဲ့ကျင့်ကြတယ်။ကိလေသာဆိုတာလောကမှာတိတ္တာကြီးကိုဗျာလူတယောက်မောဟနာလည်းပဲပင်ပန်းတယ်လူတယောက်ချက်တာလည်းပင်ပန်းတယ်အရာရာမသိတာလည်းပင်ပန်းတယ်ဒါကြောင့်မို့ချစ်ချင်းမုန်းခြင်းကင်းဖို့ဆိုတော့စိတ်ကွင်းနဲ့ကျင့်ကြတာအရှင်မစိတ်ကွင်းနဲ့ကျင့်တာရှိလို့လားရှိတာပေါ့ဩဖះမပွင့်ခင်ကာလမှာဆိုကျင့်ကြတာအခုဖះပွင့်ပြီတဲ့ကာလမှာကျင့်နေကြတာပဲလေပုံစံစုံနဲ့ဒါပေမဲ့ဗျာသူကကင်းခြင်းနဲ့ဆန္ဒနဲ့သာကျင့်တာကင်းသလားဆိုတော့မကင်းဘူးလေဒါကြောင့်မို့ပုံဒီကာဆိုတဲ့မြို့သမီးလေးချုပ်ပြတဲ့ဘူကြီးလို့ပေါ့ဝိဝတနာဘဝကင်းခြင်းတယ်ဒုက္ခကင်းခြင်းတယ်ဒါမဲ့ကင်းချောင်းသူလောက်တာမဟုတ်ဘူးလွဲတာကိုပြောတာပါအာမနေ့ဆိုဒီစင်ခါရတာချန်တုံချန်တုံတယ်မလွယ်ဘူးသူဗမာနိုင်ငံကတော့မလွယ်ဘူးအိန္ဒိယဆိုဝေးသူငငယ်ရဆိုရင်ဦးဇင်းတော်ဖုံဖုံချောင်းသားဆိုတော့လေမနေ့ဆိုရီဒနည်းရေသွားယူပါဒီနေ့ရေလို့ပြောပြီဆိုရင်တော့အထက်ကလူတွေကြောက်မှာမဟုတ်ဘူးမြင်လဲမြင်မှာမဟုတ်ဘူးသူကရေငင်ဆက်မှာရှိတယ်ဒီနေ့ပင်လေဆိုတာလေအဲ့ဒီနေ့ပင်ကလည်းထမ်းပြီးလို့ပဲထရေထွက်တယ်လို့ဒီနေ့ရေထွက်တယ်ဒါပေမဲ့ထရေကပေါ့တယ်ဒီနေ့ရေကလေးတယ်ပေါ့တယ်လေးတယ်ဆိုချိုးပြောတာဒီနေ့ရေတကယ်တောက်ဖို့တဲ့လူဆိုရင်ထရေမတောက်ချင်တော့အနံ့လည်းမကောင်းဘူးအရသာလဲပေါ်တယ်ဒီနေ့ရတော့အနံ့လဲကောင်းတယ်အရသာလဲကောင်းတယ်ကိုနေရာမှာရှိလို့ပြောတာမဟုတ်ပါဘူးအဲ့ဒါကိုဆရာတော်တွေတွေ့ဆိုပြီးတော့ဒီနေ့ဒေါ်ပိုင်ရှင်တွေကနေတော့ offer လောက်ထားတာပေါ့နော်ရှင်ဘုရားမနေ့စောစောကြောင်းသားတယောက်လှုပ်ပေးပါဦးဇင်းတို့ဒီတဝဲလို့ဆိုဆင်ခန်းခေါ်มาပေါ့နော်သူကဒီနေ့ရထက်တဲ့အားကြီးကြိုက်တယ်အာအာလေကွင်းတွေဖြတ်ပြီးသွားရတယ်။ဒဏိပင်ဆိုတာဒဏိတော်ဆိုတာလေလူတွေမနေတဲ့နေရာကန်းဆက်မှာပဲပေါက်တာကိုဗျာ။အာချမ်းသာဆောင်းနေသွားရတာ။ငငယ်ဆိုတော့လုံချုံသွားတာပေါ့လေ။ချုံပြီးသွား။အဲ့ဒါကုသိုလ်လုံးမဲ့ကိစ္စတော့သွားရတာ။ဒါတော့မှချမ်းသေးတယ်။အခုကုသိုလ်လုံးမဲ့ကိစ္စမဟုတ်ဘူး။ပုံဒီကာကတထေးအိမ်မှာရေလိုတယ်။ရေလိုတော့ရေသွားခံရတယ်။ဒီတော့ပူရတွေ့တယ်ဒုက္ခကင်းကျင်တာဝိဝတနာသွားတော်တူတူဆန်းဆန်းဒုက္ခကင်းကျင်တာဒါမဲ့ဒုက္ခကင်းကျင်တယ်ဘယ်သူသိမှာမိကြီးမှာသိတာယို့အာအဖို့ဖို့ဘာလုပ်နေတာလဲအပြည့်တွေကင်းအောင်ဆိုပြီးတော့ရေစိမ့်နေတာအာဖို့ရကျမတို့များလေမလာခြင်းမနဲ့လာနေရတာသူများအိမ်မှာအလုတ်လုတ်တဲ့အလုတ်သမားဆိုတော့လာရတာပေါ့အဖိုးတို့များလေအကျဉ်းချင်းဖန်ဖန်အဲနင်ကဘာသိလို့လဲဒါမျိုးလုပ်ရင်အပြစ်တွေကျော်လူရတွေ့ရတာနဲ့ကျင်းတာပဲမိုင်းမှန်ကြီးဆိုတာတော့နောက်ထားနေအဲ့ဒါနဲ့ဟိုကချောလိုက်တော့ကျွတ်သွားတာလေဒီလိုသာစိန်တို့ကျွတ်ကြီးဆိုရင်မှငါတို့လက်တို့ကျွတ်တာကြာဘောတဲ့သူတို့တက်တက်လုံးရေထဲမှာနေတာလေတဲ့ဒါတင်မကဘူးဖို့ရဲ့တဲ့မကောင်းတဲ့အာကုသို့ရေနဲ့မျောပါတဲ့ဆိုရင်ကောင်းတဲ့ကုသို့ရေနဲ့မျောသွားမှာဘောဖို့ရဲ့အေးဟုတ်သားပဲအာကလေးကနေပြောတာနော်အညောကျန်ကျန်ဖမ်းမလောက်တာရှိတယ်လောကမှာအစုံမဲ့အစုံမဲ့ကြည်ပွားချမ်းသာဖို့ဆိုပြီးတော့ပူဇော်ပါသတာလည်းရှိတာပဲဒီအနောက်နိုင်ငံကြည်ပွားချမ်းသာဖို့သူကပူဇော်ပါသမနေဘူးအခုအောက်ကျန်ကြိုးကြိုးမှဆိုရင်နိုင်ရှိတယ်လေကားသွားပြတာသူကားမှမမြင်ဘူးနဲ့နတ်ကကားသွားပြတာအဲ့နာခဏခဏမှောက်တာပဲမှောက်တော့ပြောမှာပေါ့သူဟုတ်တယ်လေကွိအကွိကိုအကွိဆိုတော့မှောက်မှာပေါ့အဲ့ဒါကိုသွားသွားပြတယ်ဟုတ်တယ်စဉ်းစားကြည့်တယ်ရောက်တိုင်းတော့မေတ္တာပို့ပေးပါတယ်သူ့ကိုမေတ္တာရှိတယ်ပေါ့လေပြီးတော့အများလည်းဝေပေးခဲ့တယ်ယူဘင်းနဲ့ပြအကျဉ်းချင်းဖမ်းလမ်းလျှောက်သွားသွားကားနဲ့သွားသွားသွားတာသွားတာပဲပေါ့အဲ့ဒါသွားပြနေကြတာသူတို့ရဲ့စိတ်ထဲမှာဒါအန်ဒရယ်ဂင်းနဲ့ပေါ့တကယ်ရင်စီကန်လက်စီကန်ကိုလိုက်နာပြီးတော့တတိနဲ့သာမောင်းတတိကိုဦးဇင်းတို့ကဘေးကိုဖယ်အတိကိုဘေးဖယ်ပြီးတော့ကြုံချင်းကိုရှီတန်းတင်လိုက်တဲ့အခါမှာဒါကင်းပြောက်မလို့ထင်လိုက်တာလေရှင်းရှင်းလေး
အာဘုရားနိဒန်ပေးတာပေါ့နော်ဒါကြောင့်ဝိဝတနာဆိုတာဘုရားကင်းတင်တဲ့ဆန္ဒနဲ့လုပ်တဲ့တနာမျိုးပြီးတော့၄မျိုးစတုပိတာတဲ့သမုဒိယ၄မျိုးမဲ့လေးပါးတို့ ਨੇ ပယ်ရတဲ့ပုံစံနဲ့၄မျိုးရှိတယ်ဟုတ်တယ်သမုဒိယအဆင့်၄ဆင့်ပယ်ရတာဟုတ်သောတာပတ္တိမေတက္ကရာမေအနာဂါမိမေအရဟတမေမဲလေးကိုရှိတာအဲ့လောဘကို၄ခပဲပြရတာသောတာပတ္တိမေဖြစ်ရင်ဒိဋ္ဌိကတာသံပယောလောဘတွေပြုတ်သွားတယ်အဲ့ဒါဆိုဘာကြောင့်လဲဒိဋ္ဌိကတာဝိပုတ်၄ပါးကျန်တယ်အဲ့ဒါသမုဒိယနော်သမုဒိယဒါဆိုရင်တက္ကရာမိမေရတာ ਨੇ ပြုတ်သွားတာဆိုမပြုတ်ဘူးပါရုံပဲပပါရီမှွာပြီးတာဒါတင်မဲ့လားဆိုတော့မဟုတ်သေးဘူးနောက်ထပ်တဆင့်တဲ့အနာဂါမိမယ်ကာမရာဂပဲกินတာဗျာတဏှာကြည့်လေကာမတဏှာဘဝတဏှာဝိဘဝတဏှာရှိရမလားကာမတဏှာပဲกินတာရူပတဏှာအရူပတဏှာမกินဘူးဩတော်တော်ကြောက်စရာကောင်းတာလောဘလေနောက်ဆုံးအရတမဲကြာမှာကာမတဏှာဘဝတဏှာဝိဘဝတဏှာကာမဥပပတ္တိဘဝရူပဥပပတ္တိဘဝအရူပဥပပတ္တိဘဝအကုန်လုံးကိုပယ်ပြရတာဒါဆိုရင်လောဘကိုဘယ်နှခါပဲ၄ခါပဲရတယ်။ဒါကြောင့်သူက၄မျိုးရှိတယ်။နော်။ပြီးတော့ပင်စားဝိတာအစင်းကိုနှစ်သိမ်းချင်းစတဲ့ပြင်၅မျိုးတဲ့။ရူပောင်သရကန္တရတ္တဖောတာပောင်ယုံပေါ့ဗျာ။ကြိုက်တာဒီတကူတည်းမှမဟုတ်ပဲနဲ့ဗျာ။ပါဠိဝဲမဲဝဲမဲဆိုတာမှအကြောင်းနဲ့ရွေသေးတယ်။အဖြူလားနီလားပြာလားဝါလားမဲလားအကန့်ချီ။ဝိတာပဲလေ။အေးဒီအောင်မကောင်းပါဘူး။အဲတခါကြရင်ကိုကလေအကျိုက်ပုံသေးမရှိတဲ့ပုံပုံတွေကြတော့သူများဖျားရောက်နေတော့ပါတတ်တယ်ဒါလေးကောင်းတယ်ဒါလေးယူလိုက်ဒါပေမဲ့အကျိုက်ပုံသေးရှိတဲ့ပုံကမရဘူးဒါမှဒါမရဘူးအစိမ့်မစိမ့်ပဲအမျိုးအဲအမကလည်းအစိမ့်ကကြည့်လို့မကောင်းပါဘူးဆိုတော့အာနင်းမသိပါဘူးငါကြိုက်တာတနာပြောင်းလို့မှမရတာပြီးတော့စပိဒ6မျိုးတနာကာယ6ပါးစွန့်ပြေး6မျိုးတဲ့ဩတဏှာကင်းတဲ့ချိန်ကဘယ်တော့ရှိမှာဘယ်တော့မှရှိမှာမဟုတ်ဘယ်တော့မှရှိလာမှာမဟုတ်မကျင့်သေးသေး၍ရှိခြင်းဆိုအောက်ပြန်စင်အောက်မှလာတယ်နိရောဓမေကအခုဆိုရင်ဒုက္ခကြောင့်ပေါ်သေးသွားပြီဟုတ်ပြီနော်ဒုက္ခဘာကြောင့်ရောက်တယ်ဆိုတာဒုက္ခဖြစ်ခြင်းအကြောင်းပေါ်သေးသွားပြီဒါဆိုရင်ဒီအကြောင်းကြောင့်ဒုက္ခဖြစ်တယ်ဆိုတော့ဒီကြောင့်မရှိရင်ရောဘာဖြစ်တုံးအောက်မှပြတယ်နိရောဓဒီအကြောင်းမရှိရင်ဒုက္ခဆိုဖြစ်စေအကြောင်းမရှိဘူးဒုက္ခမဖြစ်ဘာဖြစ်တာတော့နိရောဓချုပ်တာပေါ့လာပြီးဧကဝိတ္တနိရောဓသစ္စာအသင်္ခတဓာတ်အပြည့်တပါးတယ်ဟုတ်တယ်အသင်္ခတဆိုတာပြုပြင်စရာမလိုဘူးကံစိတ်ဥဒ္ဓအာရဆိုတဲ့အကြောင်းတရားလေးပါပြုပြင်စရာမလိုဘူးဆိုဘယ်တော့သစ္စာတော့အခုဆိုလို့ကံကောင်းလည်းလုံနေရတယ်အပယ်ကြမှာဆိုဒါကံစိတ်ကိုလည်းပဲတတ်နေတဲ့လောက်ကောင်းလို့ရတယ်စဉ်းစားကြည့်ပေါ့ကံကိုကောင်းအောင်လုပ်မဲ့ပုံကိုယ်တွေကစိတ်ကောင်းမရှိနဲ့ကံကောင်းအောင်လုပ်လို့မရဘူးလေဗျာအဲ့ဆိုစိတ်ကိုလည်းကောင်းအောင်ကြိုးစားရတယ်ဥဒုဒီလောက်ဘူတာယိုနေတဲ့မှာတဏှာတော့သွားတော့ရီချိုးကြည့်ပါလားစိတ်ကူးရင်တော့မရတာတော်တော်ကိုမရတာအခုအဘူကတိုးလာပြီတည်နှစ်နိုင်တော့က38သုံးနိုင်မှာဆိုရင်39ဖြစ်တော့မှာဒီနေ့ဒီ39ပဲတိုးလာပြီရော့မသွားဘူးအဲဆိုဥစ္စာကဒီအပူတန်းကိုမခံနိုင်တဲ့တွေ့တတ်တာမဲ့နေရာရွေပြီးနေရတာဒါဥဒုဒါနေမှာအာဟာရအစားတော်လဲဗျာလူအတော်ဒုက္ခပြီးတဲ့ကိုဗျာကိုကြိုက်တိုင်းစားလို့ရတာမဟုတ်ဘူးသူနဲ့ကိုင်မှာစားလို့အဆင်ပြေတာကန့်ကြည့်ဘလောက်ထိအလိုလိုက်နေရဘလောက်ပင်ပန်းတယ်ဒါကိုသင်္ခတခေါ်တယ်အမနိဗ္ဗာန်မှာကြတော့မဟုတ်ဘူးနိရောဓသစ္စာဆိုတဲ့သဘောတရားတည်းကကံကိုလည်းပြုမစရာမလိုဘူး။ဒါဆိုကံနဲ့ပတ်သက်ယူဆစရာမလိုဘူး။ကံဆိုခြင်းကံကောင်းခြင်းဘာမှမလိုဘူး။စိတ်ကိုလည်းပြုမစရာမလိုဘူး။ကုသိုလ်စိတ်အကုသိုလ်စိတ်မှမရှိတာ။အာဟာရဝေးဘာမှစဉ်းစားမနေဘူး။ဥဒုဘာပြောမလိုဘူး။ဘလို့နင်းစဉ်းစားကြည့်တယ်။တော်တော်အဆင်ပြေတော့တယ်ဗျ။တော်တော်ကိုအဆင်ပြေတော့တယ်အခုစလို့ဒီကျမကြီးနည်းနည်းလေးကောင်းအောင်ပေါ့လေနားလေးမစီအောင်ချောင်းလေးမဆိုးအောင်ဂရုစိုက်ရတာပဲအနာစီချောင်းဆိုးများဗျာဘာဖြစ်တာမှန်လို့အေးဘာဖြစ်တာမှန်လို့မလုပ်နဲ့တကယ်ဖြစ်ရင်သူလည်းမသက်သာဘူး
အဲ့လိုဂရုစိုက်နေရတာကွာအဆင်မပြေတာလေရှင်မြတ်ရဲ့ဂရုစိုက်ခံတယ်ဆိုတာလွယ်တာမှတ်တယ်စမ်းကြည့်လေကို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 ယောဂါကိုဖြစ်ဂရုစိုက်ကြည့်ပါအဆင်မပြေဘူးလူတယောက်ကိုခဲရလုတ်ခဲ့တဲ့လုတ်ခဲ့တဲ့ကကိုကိုခဲရလုတ်ဖို့အချိန်မရှိတော့ယောဂါကိုဂရုစိုက်နေတာနဲ့ကိုဂရုစိုက်မဲ့အရာတွေအားလုံးကလင့်ဟသွားတယ်လေဒါထက်မတွက်ဘူးအဲ့မနေဘက်မှာကြောင်းရှင်းတယ်ဘာမှမရှိဘူးတဲ့ဒူဝိဒါတောပရိဒာအနုပါဏိဒေတာ။အော်ကိလေသာကင်းပြီးတော့ချမ်းသာတယ်ဆိုတာဟာတဲ့။သေမမဟုတ်ပါဘူးတဲ့။မသေခင်ကချမ်းသာတာပါတဲ့။တောပရိဒာအော်ဖေယယဟန္တာတွေအားလုံးဟာမသေခင်ကလေးကလွတ်မြောက်နေပြီသား။ငြိမ်ချမ်းနေပြီသား။အော်သေဆုံးရင်ရောအနုပါတိဒေတာခန္ဓာမရှိတော့တဲ့ပိုးငြိမ်ချမ်းနေ။ဟုတ်ပြီနော်ဒါနှစ်မျိုးသုံးမျိုးသုံးမျိုးလာမယ်ဘဝသုံးပါးရဲ့ငြိမ်ချင်ဘဝသုံးပါးကာမရူပအရူပလေသုံးစရုံမှာ၄၀အကြောင်းမရှိတော့ဘူးဟာတော်တော်ကိုအဆင်ပြေမှာအခုစဗနီယာတော့သွားဟိုစုံတော့၄၀ရှာတယ်ဗျအဟုတ်ကိုပို့သွားပါပြီတဲ့အဘယ်မှာတဲလို့မရဘူးဆိုနေရရှာပြန်ပြီအာရှာတဲ့ပုဂ္ဂိုလ်ကိုကိုချင်းစာပြီအဟုတ်ကိုဗျကိုကဘုန်းကြီးဆိုတော့ပြောတော့လောက်မခက်ခဲဘူးထင်တာပေါ့နော်ကိုချင်းစာကြည့်ရင်တော်တော်မလွယ်ဘူးပဲသူတို့များဘလောက်ပင်မမလို့ဒီဟိုးဆက်ရဒီဆက်ရဟိုအာပြောမယ်နော်တချို့ကအာဟိုတယ်တဲလို့ပြောရင်ဘယ်နှသွားတဲ့မောင်နိုင်ငံသားမှာအဲ့နိုင်ငံသားမသွားနိုင်ဘူးဒီစာတရားနေနော်ဘလောက်ဒုက္ခများလဲဆိုပြီးတော့စတိုဘီသာ၄မျိုးတဲ့မလေးဘာနဲ့ရံအတရတဲ့အပြင်၄ပါဟုတ်တယ်နိရောဓသစ္စာဆိုတာသောတပတိမင်းနဲ့ရရင်និရောဓတမျိုးသူလည်းငြိမ်းချမ်းမှုပဲတက္ကရာမိမင်းနဲ့ရရင်တမျိုးအနာဂမိမင်းနဲ့ရရင်တမျိုးအရတမင်းနဲ့ရရင်တမျိုးလူရဲ့တွေ့တဲ့မှာအရတမင်းရမှာမဟုတ်ဘူးនិရောဓငြိမ်းချမ်းမှုချုပ်ငြိမ်းမှုဆိုတာမဲရတဲ့ပုဂ္ဂိုလ်တိုင်းအကျိုးရှိတာပါပဲဘယ်အမြင့်ဆုံးရမှာအကျိုးရှိတယ်ဆိုရင်အောက်ကဟာအလကားဖြစ်သွားမှာပေါ့လို့သူနဲ့သူတော်ငြိမ်းချမ်းမှုရှိတာပါပဲပြီးတော့ပင်စားဝိတာတဲ့အစင်းကိုနှစ်သက်ချင်းစတယ်နှစ်သက်ချင်းငါဘာတို့ဤငြိမ်ချင်းဘုရားယန္တရည်ဒီဘလောက်ငြိမ်ချမ်းမလဲမသိဘူးမျက်စိနားနှာခေါင်းရှာကိုရှိတာမှန်တယ်မြင်ကြားနံစာတိနဲ့ပတ်သက်ပြီးလောဘမရှိတော့တိတ်ငြိမ်ချမ်းတာပဲအဲ့ဒါသူတို့ရဲ့မျက်စိကမြင်စရာအနေနဲ့ပဲတွေ့တာပင်လည်းပြင်းမြင်တဲ့အခါတော်တော်မြင်တဲ့အခါမှာဥစဉ်လို့မြင်စရာအနေနဲ့ပဲမြင်တာဒီဆွမ်းနဲ့စရာအနေနဲ့တခါမတွေးမိပါဘူးဒီလိုတွေ့တော့မပြောတတ်ဘူးပင်နေတော့တော့ flight လုံးလေးကြည့်တော့ဟာငါအိမ်ယူခံကောင်းမှာတွေ့ရင်တော့မပြောတတ်ဘူးပေါ့နော်တမ်းမြင်စရာနေတဲ့ပဲမြင်ခဲ့တာစွန့်နှန်းစရာနေနဲ့မြင်ခဲ့တာမဟုတ်ဘူးဒါကြောင့်မပင်လဲပြင်းဘူးဦးဇင်းတို့ကြည့်ပြီးထားခဲ့လဲပါမဖြစ်ဘူးတောတောင်ကိုကြည့်ပြီးထားခဲ့လဲပါမဖြစ်ဘူးစိတ်ထဲမှာစွဲမှာမစွဲတာလူရမေးလို့သာအော်တော်တော်သားရတာပဲဒါမှစိတ်ထဲမှာစွဲနေတဲ့ဟာဆိုရင်လူသားပြန်လာတာပြောလို့မပြီးဘူးငါဝယ်လဲရမှာငါဝယ်နေမှာဈေးကပြောတော့ကြီးတာမဟုတ်ဘူးမလို့နောက်တစ်ခါတော့ရညင်မှာရတော့မှာအန်ကြီးတဏှာရှိတဲ့အတွက်တဏှာกินနေတော့လေသိငြိမ်းချမ်းတာပဲတဲ့နော်ပြီးတော့သဗ္ဗိဒါ6ပါးသောတဏှာကာယတို့ကိုုံခြင်းအိုးတဏှာမှာရှိတဲ့အရာအလုံးဟာနိရောဓမှာမရှိဘူးကြောင်းမြန်ပြန်ကြည့်ပေါ့ဟုတ်ပြီလာမယ်နောက်ထပ်428မေဃသစ္စာရဲ့ဧကဝိဒသာတိတဲ့ဧကဝိဒမေဃသစ္စာတိပွားစီအပ်သောဘာဝေတ္တပတ်အလွာပြေတစ်မျိုးပဲရှိတယ်တဲ့ဒါချင်းကျင့်ပဲအခုပဲရှိတယ်ကျင့်ပဲဆူတောင်းလို့လည်းမရဘူးအေးအချလောင်းရစီလို့ပြောလို့လည်းမရဘူးကျင့်စရာတစ်နည်းပဲရှိတယ်ဆူတောင်းလို့မရဘူးရှင်းရှင်းပဲဒုက္ခကင်းကျင်လာတဲ့ဒါပေမဲ့ဒုက္ခကင်းစေတဲ့တရားကျင့်ဖို့တော့လိုတယ်ဗျအဲဆိုရင်အိုကြီးအကျယ်တောင်းနေလို့မရဘူးဒါဆိုရှင်မြဒီဧကတာဝကမဟာတာဝကတို့တာဝကတို့ကြာသူတို့တောင်းနိုင်မဟုတ်လားသူတို့ကမဲ့ဖို့တောင်းတာမဟုတ်ဘူးအေးတဲ့တဲ့ကိုတောင်းတာမဲ့ဖို့ရအောင်သူကကြိုးစားရှင်မြအခုလိုမျိုးလှူတဲ့အတွက်ဒီရောမဲ့ဖို့မြေမောပြောပါကြီးတောင်းဖို့ဘယ်ကိုရအောင်သူကကျုံကျင်ရတယ်เนาะအခုကြည့်မေဃသစ္စာကျင်ရမယ့်အနေနဲ့တစ်ခုပဲရှိတယ်ဘာမှစင်ကြေးပေးနေကျင်မယ်
အဲ့ဆိုမကင်ရှင်းပါပေါ့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မဋ္ဌာတမ္မာစီဝတမ္မာဝါယာမတမ္မာသတိတမ္မာသမာဓိရှင်မြတ်ရေဒီရောနေမကောင်းလို့ဒါလေးကိုရှော့လိုက်လို့ရမှာမရဘူးကျင့်မယ်ဒီရောနေမကောင်းလို့ဒါလေးကိုမရဘူးမလုပ်ရင်မရဘူးပဲတူချွရှိရမလားဒီယောဂီတွေပေါ့နော်နေမကောင်းလို့ဆိုတော့တိလရှော့ပြလို့မရဘူးဒါမဲ့တိလကိုရှော့ချပြီးကျင့်လို့ရ၅ပါးတိလပဲယူတယ်ရှင်းပါးတိလယူပြီးတော့ယူပြီးကျင့်ပြီးမှနေမကောင်းလို့ဒါလေးရှော့မယ်ဆိုမရဘူးသူကပါဝိတာမှာကျင့်ကိုကျင့်ရတယ်ကျွန်တော်မနိုင်တဲ့ဝင်ဘာတော့မှမထမ်းနဲ့၅ပါးတိလနဲ့နေပြီးကျင့်လဲရတယ်ဒါနဲ့၅ပါးတိလလည်းတိလပဲလေရှင်းပါးတိလလည်းတိလပဲကိုဝန်ဒီလာလည်းဒီလာပဲ၁၀ပါးလည်းဒီလာပဲကိုရင်ဒီလာလည်းဒီလာပဲကျန်ဒီလာလည်းဒီလာပဲဒီလာများမှမဟုတ်ဘူးအချင်းမှန်ပါဒါကြောင့်သူကဘာဝေတပါအချင်းမှန်ပါဟုတ်ပြီနော်ဒုဝိဒာတဲ့သမထဥပဒနာပြဖြစ်လည်းကောင်းတဒနာဘာဝနာပြဖြစ်လည်းကောင်းဒါကြတော့နည်းနည်းမြင့်တယ်တဒနာနဲ့ဘာဝနာသမထနဲ့ဥပဒနာတော့ရှင်းတယ်ဗျမဲ့ဖို့ရခြင်းတဲ့ပုဂ္ဂိုလ်ဟာနှစ်လမ်းရှိတယ်။သမထလမ်းတက်တာရဲ့ဥပဒနာလမ်းတက်တာရဲ့ဒါပဲ။ဒါမှသမထသီတံကျင့်လို့တော့မရဘူးနော်။သမထကိုကျင့်ပြီးတက်သွားလိုက်။ဒါသမထယန္တိကခေါ်တယ်။သမထကိုကျင့်တာမဟုတ်ဘဲနဲ့ဥပဒနာနဲ့တန်သွားရတယ်။အဲဒါကြောင့်ယောဂီတွေတတိထားကြ။ဒုက္ခရသမထမကျင့်ဘူးဥပဒနာပဲကျင့်မယ်လို့ပြောမိတဲ့ပုဂ္ဂိုလ်တွေရှိကောင်းရှိလိမ့်မယ်။ဝိသုရိခုနှစ်ပါးကိုမသင်ဘူးတာလည်းဖြစ်ကောင်းဖြစ်မယ်ဒီလိုလေ။သမောဒီမကြည့်ဒီနှစ်မျိုးမသိတာလည်းဖြစ်ကောင်းဖြစ်လေဘုရားရိခွန်တဲ့ပါမှာဒါဘုရားရိခွန်တဲ့ပါဆိုတာတခြားသွားလမ်းမဟုတ်ဘူးနိဗ္ဗာန်သွားတဲ့ခါမှာသုံးကိုသုံးမယ်လမ်းတစ်ခုဟုတ်ပြီနော်ဝိသုဒ္ဓိမှာသီလဝိသုဒ္ဓိရှိတယ်စေတံဝိသုဒ္ဓိရှိတယ်စေတံဝိသုဒ္ဓိကသူကစိတ်သန့်ရှင်းတယ်လို့ပြောတာတမာတိမရှိနဲ့မရဘူးသူသုံးတဲ့ခါမှာဥပ္ပဆရာတမာတိနဲ့အပ္ပနာတမာတိလို့သူကသုံးတယ်အပ္ပနာသမထိဆိုဇံသမထမှာထွန်းတောင်းအောင်ယာထနေပုံကိုပြီဒါဆိုရင်သူတို့သမထယာထယုံနေမဲလန့်ဖုန်နဲ့ရောက်ပြီလားလို့မေးလိုက်မယ်မဟုတ်ဘူးသမထယာနေကသမထယာပြီးရင်တည်းမနေရဘူးရှေ့ကိုပြန်တော့ဒိဋ္ဌိဝိသုဒ္ဓိယုံနေနဲ့မြောင်းတော့ကြည့်ဒါပဲကင်္ခာရဝေဒနာဝိသုဒ္ဓိအကြောင်းနဲ့အကျိုးကိုသိအောင်လုပ်ဒီတိုင်းရနေတော့မရဘူးအဲ့တမထယန္တိကဆိုတဲ့စကလုံးသူသုံးတာရှေ့ကိုတိုးတိုးပြီးတော့လေညာနာတဒနာဝိသုဒ္ဓိဝိသုဒ္ဓိအနုလောမဉာဏ်မဉာဏ်ပုံဉာဏ်ရတဲ့ဒီတိုးသွားတာကိုပြောတာဒါကြတော့တမထယန္တိကဝိပဿနာယန္တိကကြတော့ဗျာတိလံကိုစောင့်တည်တယ်သမာဓိကိုခပပားလေးလုပ်ပြီးတော့ဉာဏ်ကိုတိကအသုံးချသွားတာဒါဝိပဿနာယန္တိကဘယ်လဲငါတက်တဲ့မှန်တာကြီးပါပဲနောက်ထပ်လာမယ်တဒနာမယ်ဘာဝနာမယ်မေဃလေးကိုရှိတော့ဘာဖြစ်လို့ဒသနာမဲ့ဘာဝနာမဲ့ဆိုနှစ်ခုတည်းပြောတာတော့ဟုတ်တယ်ပေတဲ့မှာမတူဘူးဒသနာဘာတဘာဓမ္မဘာဝနာယဘာတဘာဓမ္မသောတပတ္တိမဲ့နဲ့ပေတာရှိတယ်အထက်မဲ့နဲ့ပေတာရှိတယ်သောတပတ္တိမဲ့နဲ့ပေတာအကျမ်းပရတာအချော့ပရတာမဟုတ်ဘူးဒါမဲ့သောတပတ္တိမဲ့ရပြီးတဲ့နောက်ကျန်တဲ့မဲ့တွေကအချော့ပရတာဥပမာဆိုပါစို့လောဘရှိကိုပြန်ကြည့်ခုနပြောတဲ့နမှာလောမဒိဋ္ဌိရတံပြောနေဒိဋ္ဌိကတဝပြောနှစ်မျိုးရှိတယ်သူပြောခဲ့တာမလားလောဘမှာသံပြောနေဝပြောဘုရားကြမ်းဘုရားချုံးမဲ့ထင်လို့လေလိုလိုလေးပါဗျာနားလဲလွယ်ပါတယ်သံပြုတ်ကကြမ်းတယ်ဝပြုတ်ကချောတယ်အချောကြတော့အေးစေချောလို့ရတယ်ပိုလစ်တင်သူလို့ပေါ့ဒါပေမဲ့ပိုလစ်တင်လို့ရာလောက်တဲ့အချိန်ဤထိကတော်တော်ကိုရုံးရခံရတာလောက်တဲ့ဘုတ်ကိုကြည့်လိုက်အောင်းအင်ဆိုင်ရတော့ထန်တူရတော့အော်ပေါ်ကခွဲရတယ်လို့အော်အားတော်တော်ပဲမင်းဒီအားလုံးစင်နေပြသွားပြီဆိုမှအမဲလီကိုပိုက်လေးစားပြီးတော့သွားကြည့်လိုက်အုတ်ထန်းတဲ့လူနဲ့မတူဘူးတဲထန်းတဲ့လူနဲ့မတူဘူးဦးဇင်းတို့ဒီမှာအဆောက်အအုံဆောက်တာကြည့်နေတာပဲအမဲတန်လက်ကန်ဆရာဆိုပိုက်ဆံလက်ပူရသေးတယ်သူကဘာမှမဟုတ်စစ်လေးခဲတော့အင်းအင်းဝမ်းအားဒါလေးနဲ့လှုပ်သွားတာကွာသွားတာလေသူကြတော့အချော်ဟိုးကြောက်အကျန်းသောတာပတ္တိမေတော်တော်ယုံရတယ်ကျန်တဲ့မဲ့တွေကယုံเสียမလို့ဘူးဘာဖြစ်လို့နောက်ကယုံပြီးသားလေအုတ်ကသူသွားစေမလို့ဘူးလေသွားတဲ့တဲ့စေမလို့ဘူးအမတန်လက်ကနေကြည့်ပါလားအုတ်ကသူနာရောက်လာတာအင်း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 လို့လို့တွေ့တွေ့နေတာပဲအဲ့ဒါသူပဲဆံပူပြရတယ်ဒါမတရားဘူး
ကိုယ်နေနေတွေးမဲ့ဆိုရင်မဟုတ်ဘူးမတူတာအစင်းတန်တားကွာသွားတယ်ပညာနဲ့နေရတဲ့အခြေအနေနဲ့ပညာမဲ့ရုံးကန်တဲ့အခြေအနေတူမမတူတာဟုတ်မို့ကာယအားညာနာအားကွာတယ်လို့ပေါ့နော်ဒါကြောင့်သောတာပတ္တိမေယအခက်ဆုံးရုံးဝတားပင်ပန်းတယ်တင်းနေ့တစ်ချိန်ချင်းရရင်စိတ်ပဝင်စားပြီးတော့နေရင်အဲ့အုတ်ထမ်းတဲ့လူရယ်တန်လက်ကင်ဖြစ်လာတာပဲချက်ချင်းတော့မရဘူးဗျာဒီလိုပဲသောတာပတ္တိမေယရုံးဝတယ်ဒါကြောင့်မို့မဲလေးဘာမှာရုံးဝတဲ့မဲကတစ်ခုပဲရှိတယ်ရုံးစံမလိုဘဲနဲ့ဖြစ်ဖြစ်ချင်းကိုဝိသကာတို့အနာရပိတရားမင်းရုံးစံမလို့တော့ဘူးရောက်သွားမှာအဲ့လိုဒီသက်တာတာဘာမှလုံးစံမလို့တော့ဘူးအရှင်မြတ်ကလည်းမလို့ပဲနဲ့ရလာဆိုပြုတ်ပြီးသားဒသနာမဲသောတာပတ္တိမဲနဲ့ရောက်ရုံးပြီးရင်ကျန်တာဘာဝနာမဲဘာဝနာမဲကသူကရိုးရိုးအေးအေးလေးပွားနေုံနဲ့ပို့နေုံနဲ့တင်ပြောင်းပြီးတော့လဲလာတာကြောင်းလို့เสียမလို့တော့ဘူးတဏ္ဍမဲကနှံပြောဒသနာမဲရဲ့ဘာဝနာမဲဒသနာမဲကတပါတဲ့သောတာပတ္တိမဲတဲ့ဘာဝနာမဲက၃ပါးသက္ကတာဂามိမဲအနာဂามိမဲအရတမဲတဲ့အဲ့ဒီ၃ပါးကသူများအကျမ်းလုပ်ထားတာသူအချောကန်ယုံမဲမို့လို့သူတို့က၃ပါးတအုပ်စုသွားတာရမယ်နော်မဲကတော့၄ပါးပဲဒါပေမဲ့နှစ်မျိုးတည်းသွားတာဒသနာမဲနဲ့ဘာဝနာမဲအကျမ်းနဲ့အချောသောတာပတ္တိမေရပြီးအဲ့ဒီစေစားပိဌာနာနေအပပကတော်မယ်ပြီးတော့နောက်ထပ်ခொနဲ့ဘွားမြတ်ဆိုလည်းမရှိဘူးအပြည့်ကြီး6မျိုးကိုကျွန်းလို့ဆိုလည်းရှိတော့ဘူးသောတာပတ္တိမေရပြီးပြောတာကြမယ်နော်ဒါမဲ့2မျိုးသဒ္ဒနာမဲ့နဲ့ဘာဝနာမဲ့ပြီးတော့တိဝိဒါ3ပါးတိလက်ခန္ဓာစသည်ဒီလာသမာဓိပညာမရချင်းသီလသမာဓိပညာသုံးပါးပြည့်ကိုပြရတယ်ပြည့်လဲပြရမယ်ပြည့်လဲပြရမယ်နော်တွေ့လားထူးထူးဆန်းဆန်းပေါ့နော်မဲလန့်သွားတဲ့အခါမှာဒါနမပါဘူးဒါကြောင့်ဒါနလုံးစံမလို့တော့ဘူးလားတန္တရာလန့်သွားရင်တော့လိုတယ်မဲလန့်တူတယ်ရှိတယ်ဆိုမသိနိုင်ဘူးဒီနေ့လည်းရရသွားမယ်ဘဝတည်တည်ရခြင်းမှလည်းရမယ်။ဒါကြောင့်တန်တရာလန့်သွားတဲ့ပုံကိုယ်အတွက်ဒါနလိုတာမလို့ဒါနအလုတ်ကိုလိုရတယ်။တချို့ပြောတယ်မလေးမဲဖို့လန်းသာသွား။အဲ့ဒါတသက်လုံးတန်တရာတလျှောက်လုံးခြေလုံးအိမ်တိုင်းနဲ့ယုံပြီးတော့ကမ်းပြီးတော့သွားနေရမှာ။အိုးဖျော်တရားထဲမှာပုံနေတာပဲလေ။ဒါနပါတဲ့ပုံကိုယ်နဲ့ဒါနမပါတဲ့ပုံကိုယ်နဲ့။ဟုတ်တယ်တခုပဲ။ဒီနေ့မဲ့ဖို့ရမယ်သို့မဟုတ်မသေးခင်မဲ့ဖို့ရမယ်ဆိုတော့ဒါနမလုပ်ဘဲနဲ့သီလသမာဓိပညာသိက္ခာ၃ရပ်ကိုသာကြိုးစားအားထုတ်တော့ဘာဖြစ်လို့ဆိုတော့မေဃသစ္စာပါတိဝိဒါဆိုတာသီလသမာဓိပညာသိက္ခာ၃ရပ်ကိုပြောတာပါနော်အေးကိုကိုကိုမယုံတာလည်းပါမှာပေါ့နော်ငါလေဒီဘဝမဲ့ဖို့ရအောင်မို့ဒါဆိုဒါနတော့လုပ်ထားသီလသမာဓိပညာလည်းဘဝဒါနလည်းလုံးအဲ့ဆိုရင်မပြည့်စုံတဲ့အကြောင်းမရှိတိလခန္ဓာစသည်ဖြင့်ရည်တွေ့ရခြင်းအကြောင်းတဲ့တိလသမာဓိပညာဆိုတဲ့စကားသုံးခုနဲ့ဘာကြောင့်ရည်တွေ့ရတာလဲပေါ့နော်ဒီအရိယာမေဟာတဲ့လောကုတ္တရာဖြစ်တဲ့အတွက်လောကီမေမြာကျွန်းကျန်နေသီးတာမို့လို့တဲ့လောကီမေမြာအကျွန်းကျန်မရှိစေခြင်းတဲ့အတွက်အကျွန်းမရှိတဲ့တိလစတဲ့ခန္ဓာသုံးပါးနဲ့ရည်တွေ့တာပါတဲ့ဥပမာတဲ့မြို့ကိုတိုင်းပြည်နဲ့တိမ်ကျုံတိကျုံရည်တွေ့တယ်လို့ပါပဲတဲ့တိုင်းပြည်လို့ပြောရင်မြို့ဟာပါပေးတာမျိုးလိုပြောရင်တိုင်းပြည်တစ်ခုလုံးမဟုတ်ဘူးရှိတာပဲဥစ္စုလို့ဆိုရင်ဒဝယ်မျိုးလို့ပြောတယ်တန်းဒဝယ်မျိုးပြောရင်တနင်္သာရိုင်တိုင်းပဲဆိုင်တာလေတခြားနိုင်ငံမဆိုင်ဘူးမြန်မာနိုင်ငံလို့ပြောရင်အကုန်ပါသွားတာအောက်ပြီနော်အဲဆိုရင်အခုလက်ဒီတိုင်းပဲသီလသမာဓိပညာလို့ပြောရင်လောကီအကုန်ပါပြီသားသီလသမာဓိပညာသိက္ခာ၃ရပ်ကိုဖြည့်ခြင်းတဲ့ပုဂ္ဂိုလ်တိုင်းနိဗ္ဗာန်ရောက်မှာမှန်ပေမဲ့မရောက်ခင်ဒုက္ခရမှာမဟုတ်လားမရဘူးလောကီနဲ့ကြည့်မယ်ဆိုရင်အောက်တန်းမကြဘူးထက်တန်းကြမှာအောက်ပြီနော်အဲ့ဒီလိုအစုံနဲ့အညီပေါ့နော်ဖခင်ခေါ်တဲ့တရားလေးကြည့်အောင်နဲ့တက္ကဝိတာခာနဲ့တက္ကမဆိုရင်ဝိတာခာနော်အခုတက္ကမို့လို့ဝိတာခာ
ဘယ်သူဆိုသိရောပေါ့ဝိတ္တခသူကရရှိวะเนาะဘိမိတရာမင်းကြီးရဲ့မိတ်ဆွေဓမ္မဒေနာရဲ့ယောက်ကျတကဝိတ္တခအင်္ဂါ၈ပါးရှိတဲ့အရိယာမင်းနဲ့ခန္ဓာကိုယ်ရည်တွဲရတာမဟုတ်ပါဘူးတဲ့တကဝိတ္တခတကယ်တော့တဲ့၃ပါးသောခန္ဓာနဲ့အင်္ဂါ၈ပါးရှိတဲ့အရိယာမင်းကိုယည်တွဲရတာပါတဲ့ဟုတ်တယ်လေသီလခန္ဓာသမာဓိခန္ဓာပညာခန္ဓာသီလခန္ဓာဆိုသီလအစုပြောတာသမာဓိခန္ဓာဆိုသမာဓိအစုပညာခန္ဓာဆိုပညာအစုနော်အရိယာမင်းရဲ့ခန္ဓာကိုယည်တွဲတဲ့အခါမှာအင်္ဂါ၈ပါးရှိတဲ့အရိယာမင်းရဲ့ခန္ဓာယည်တွဲတာမဟုတ်ဘူး၃ပါးသောခန္ဓာနဲ့အင်္ဂါ၈ပါးရှိတဲ့အရိယာမင်းကိုယည်တွဲရတာပါတဲ့တကဝိတ္တခါတဲ့တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝဆိုပြီးတော့မကင်၃ပါးရှိတယ်အဲ့ဒီတရားတွေကိုကြတော့သီလထက်ကိုထည့်လိုက်ပါတဲ့ဟုတ်ပြီနော်နောက်ထပ်လာမယ်တမ္မာဝါယာမတမ္မာတတိတမ္မာသမာဓိဆိုတာရှိတယ်အဲ့ဒီတရားတွေကိုကြတော့သမာဓိထက်ကိုထည့်လိုက်ပါတဲ့ပြီးတော့ကျန်တဲ့တမ္မာဓိတိတမ္မာသင်္ကပ္ပဆိုတာရှိသေးတယ်တဲ့ဒါကိုကြတော့ပညာထက်ထည့်လိုက်တဲ့ဒါဘာကြောင့်ပြောတာလဲဆိုတော့ဒါ reference ပဲသူပြောတာကိုမေဂသစ္စာတိဝိဒာသီလသမာဓိပညာသုံးခုရှိတယ်လို့ပြောတဲ့အခါမှာဘယ်လိုလို့သုံးခုဖြစ်တာလဲဘယ်သူပြောလို့လဲမေးစရာဖြစ်လာပါပေါ့အဲ့မဲ့တကဝိတာခါကိုဟောထားတာကြည်လိုက်တဲ့တမ္မာဝါစာတမ္မာကမ္မန္တတမ္မာဇီဝကြတော့သီလလို့မှန်တဲ့ကြည်တာတော့သုံးပါပေါ့ပြီးတော့တမ္မာဝါယာမတမ္မာတတိတမ္မာသမာဓိသုံးပါးကိုကြတော့တမာဓိလို့မှန်သမထေရီသမထင်ကပကြတော့ပညာလို့မှတ်ဆိုသုံးခုပဲထွက်လာတာလေဗျာဒါကြောင့်မို့တိဝိဒာသုံးခုတည်းရှိတယ်လို့ပြောတာပေါ့တဲ့တိလက္ခဏာစသည်ဖြင့်ရည်တွေ့ပုံတဲ့မဂ်ကင်၈ပါးထဲမှာသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝမဂ်ကင်၃ပါးဟာတိလသဘောတွေဖြစ်လို့အဲ့ဒါတွေကိုတိလဇတ်သဘောရာတိလခန္ဓာတိလအစုမှာထည့်ထားတာပါတဲ့ဘာလို့ကိုချင်းတရားကောင်းစေတဲ့အရာတွေဗျာစဉ်းစားကြည့်ပေါ့တမ္မာဝါစာစကားကိုပြောတဲ့အခါမှာတသက်ရဲ့ပြောတတ်တယ်မှန်ကန်ပြောတတ်ရင်ဒီလိုကိုချင်းတရားကောင်းတယ်လို့ဆိုတာခမန့်လို့ရတယ်လိန်ညာပြောတာရှိကောင်းရှိလိမ့်မယ်လူတွေကကြံ့ကြံ့ဖန်ပြောတတ်တာကိုဘလောက်ပဲလိမ့်လိမ့်သူ့ရဲ့ကိုချင်းတရားကောင်းမကောင်းဆိုသူသိဆုံးပြီးတော့တမ္မာကမ္မန္တပါဏာတိပါရအနိန္ဒနာကာမေသမစ္ဆာတာလုံးဝမချူလွန်တာမျိုးတတိမရဆိုတမ္မာအာဇီဝသူ့ဘောအသက်ရှင်တတ်ဖို့အတွက်ဘု து ့ဘောမတရားမလုပ်ဘူးကြည်ဘောချမ်းသာဖို့ဘယ်တော့မှမတရားမလုပ်အသက်ဆိုတာခဏပဲရှင်ရတာခဏတာရှင်ရတဲ့ကာလမှာဘာဖြစ်လို့မတရားလုပ်ပြီးတော့ကြည်ဘောချမ်းသာခြင်းမှာတော့အဲ့ဒါကြည်တော်ပြီအော်ဒါကိုချင်းတရားကောင်းတာပဲလူတွေကသိတာထင်ရှားတာကိုမြင်တာနဲ့တင်ကိုချင်းတရားကောင်းတယ်ဆိုတာကိုဆုံးဖြတ်ပေးလို့ရတယ်ဒါသီလသဘောတာညသီလခန္ဓာသီလတဲ့ထဲတဲ့ဟုတ်ပြီနော်အဲ့မှာမေးဘူးတယ်ဗျတမာတိထဲဝရည်တွေ့ပုံတိလာထဲရည်တွေ့ပုံမေးဘူးတယ်1983 1988 1994ပေါ့နော်တမာဝါယာမတမာတတိတမာတမာတိမဲခင်၃ပါးထဲမှာတမာတိဟာသူ့အလိုလိုအားဖြင့်အာယုံမှာတခုတည်းအောင်ယူတဲ့အနေနဲ့သက်ဝင်ဖို့မစွမ်းနိုင်ပါဘူးတဲ့ဧကကတာတမာတိဟာသူ့သဘောတစ်ခုတည်းနဲ့သမာဓိတည်ဖို့မဖြစ်နိုင်ဘူးကြားမယ်နော်ဝိရိယကပင့်မြောက်အားပေးခြင်းကိစ္စဝိရိယကပင့်တင်ပေးထားတယ်တွန်းကန်ပေးထားတယ်တတိကမပေါ်ထွက်ခြင်းမမေ့လျော့ခြင်းကိစ္စကိုပီစီးစီတယ်ဟောတတိကထိန်းထားတဲ့အခါမှာစိတ်ကအပြင်ကိုထွက်လို့မရတော့ဘူးမေးလို့လည်းမရတော့ဘူးအဲ့လိုမျိုးထောက်ပံ့ပေးထားမှာသမာသမာဓိခေါ်တဲ့သမာဓိဟာတည်ကြည်တာပါတကယ်ကသမာဓိလို့ပြောတဲ့ခါမှာတခုတည်းဖြစ်နေတယ်လေဗျာဝါယာမမပါဘူးတတိမပါဘူးเนาะအဲဆိုတော့သမာဝါယာမနဲ့သမာတတိပါပါရဲ့နဲ့ဘာဖြစ်လို့သမာဓိခန္ဓာသမာဓိအုပ်စုလို့ပြောတာလေမှန်ပါတယ်တဲ့သမာဓိခေါ်တဲ့ဧကတစိတ်တဲ့တစ်လုံးတည်းနဲ့စေကုတီအောင်ညံလို့ဖို့မဖြစ်နိုင်ပါဘူးဝိရိယကတွန်းကန်ပေးရတယ်တတိကကတ်ထန်ပေးရတယ်ဝိရိယတတိက
နှစ်ခုတွန်းကန်ပေးတာမှာသမာဓိရဖြစ်တာမို့လို့တဲ့ဘူရဲနဲ့တတိလည်းပဲဖြစ်လေသမာဓိပဲပေါ့သမာဓိအောက်စုပဲပေါ့ဟုတ်ပြီနော်ဒါမိထားတယ်နော်1983 1988 1994ဥပမာနဲ့ပေါ်ပြပုံနဲ့နက္ခတ်ပွဲသမင်းတို့ဝင်ရောက်ပျော်ပါ့မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဒါပွဲသွားတာပေါ့နော်ဝင်ပျော်ပါ့မယ်ပျော်ပါ့မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဥယျာဉ်တွင်းတို့ဝင်ရောက်လာတဲ့တငယ်ချင်း3ယောက်ရှိတယ်ဆိုပါစို့တဲ့ပရမတ်တငယ်ချင်းတယောက်ကဖူးဝေဝေစာနေတဲ့နေတဲ့စကားပင်ကိုတွေ့ပြီးစကားပန်းတွေကိုခူးကျင်တဲ့အတွက်လက်ကိုမြှောက်ပြီးတော့ခုဖို့လုတ်တဲ့အခါမှာမမီဘူးတဲ့မမီဘူးဆိုသူကြိုက်ပို့လို့ခင်ပါအဲ့ဒီအချိန်မှာဒုတိယတငယ်ချင်းတယောက်ကကြော်ကုန်းပြီးတော့ပေးတဲ့အတွက်ကြော်ကုန်းကိုတက်ပြီးတော့ခူးပြီးမဲ့လို့တုံခါနေတဲ့အတွက်ခူးလို့မရပြန်ဘူး။ဟုတ်ပြီနော်။နှစ်ယောက်ရှိသွားပြီ။ခူးချင်တာမှန်တယ်။အဲ့ဒါသွားတဲ့အခါမှာခူးဖို့လို့တယ်။မမီတော့ဘာဖြစ်လဲ။တယောက်ကထန်းတင်ပေးတယ်။ဒါပေမဲ့ဗျာလေးတာဘူးဗျာ။အဲ့ဆိုအောက်ကလူကတုံနေတာပေါ့။ဟုတ်ပြီနော်။အဲ့ဒီအဖြစ်ကိုတတိယတငယ်ချင်းကတွေ့မြင်တဲ့အခါမှာပခုံးဆုံးကိုကန့်ညော်ပြီးတော့သူ့ရဲ့ပခုံးကိုကန်ပြီးတော့ခူးစီတယ်။အော်ဘလောက်ပဲလှုပ်လှုပ်တယောက်ရဲ့အကူရှိတိုင်းရင်ငြိမ်သွားတာပဲ။ဥစဉ်လို့ဆိုရင်ခဏခဏကြုံရတာရှိတယ်။ကွင်လေးတွေကိုတစ်ခါကျရင်ဥစဉ်လို့ညောင်းတဲ့အခါမှာပေါ့။သူ့နင်းခန်းတာရှိတယ်။သူ့ကတော့တန်းနေမရဘူးလေ။ဘာလို့ခြေတော်လုံးလုံးလေးဆိုတော့နင်းထဲမှာဆိုတယ်။သူတို့တော့ရှင်းတယ်။သူတို့အကူကတော့ဘေးနားမှာရှိတဲ့ကွင်ရင်ကောင်းကန်ထားလိုက်တာ။ကိုယ်တော့ထိုင်ပေးထားရတယ်။လက်ကင်နဲ့ရတာပေါ့နော်။လက်ကင်နဲ့လက်လှုပ်နေမှဆိုသူခေါင်းကင်ပြီးတော့သူနင်းတာ။လုံးဝမလှုပ်တော့ဘူး။ဘာလို့ဆိုအကူရှိတာကိုအကူရှိရင်ငြိမ်တာပဲ။အခုတော့တယောက်ကခုဖို့လှုပ်တယ်မမီတဲ့အတွက်နောက်တယောက်ပုံမှာတက်ပြီးတော့ခုတယ်လှုပ်နေတာမို့လို့နောက်တယောက်ကင်ပေးလိုက်တာပေါ့နော်။အဲ့မှငြိမ်သွားတာပဲ။အဲ့ဒီချိန်ကျမှတဲ့ပထမတငယ်ချင်းဟာတငယ်ချင်းတယောက်ရဲ့ကြောကုန်းကိုတက်ပြီးတော့တငယ်ချင်းတယောက်ရဲ့ပခုံးဆုံးကင်ပြီးစကားပန်းတွေကိုအလိုရှိတိုင်းခူးယူနိုင်ပြီးတငယ်ချင်း300ဆလုံးစကားပန်းတွေကိုပန်းစင်ပြီးနှက်ခတ်ပွဲသဘင်ကိုဝင်ရောက်ဆင်နွှဲသလိုပဲတဲ့ပုံစံကြီးကတော့နှက်ခတ်ပွဲသဘင်ဆင်နွှဲတဲ့ပုံကိုယ်တွေအနေနဲ့ပေါ့နော်ပန်းတွေကိုပန်ပြီးတော့သွားရပုံရှိတယ်ဒါသူတို့ခေတ်ကပေါ့နော်အဲဒါကြောင့်မရမကခူးရတာကိုအဲ့မှာဥပမာဥပမာနှိုင်းရှင်ကျဲတဲ့ဥယင်တို့တပေါင်တဲ့ဝင်ရောက်လာတဲ့တငယ်ချင်း300လိုပဲတမ္မာဝါယမစတဲ့တရား3ပါးကိုမှန်လိုက်ပါသမဝါမသမတတိသမသမတိသုံးပါပေါ့နော်ခုပွင့်ဝေစာနေတဲ့စကားပင်တို့အာယုံကိုမှတ်ထားလိုက်တဲ့လက်ကိုမြှောက်ပြီးတော့ခုပေးမယ်လို့မခုနိုင်တဲ့တငယ်ချင်းတို့မိမိအလိုအပြည့်အာယုံတစ်ခုတည်းကိုအောင်ပြုသည့်အဖြစ်ဖြင့်သက်ဝင်ဖို့မစွမ်းနိုင်တဲ့သမသမတိကိုမှတ်တဲ့သူကခုချင်းတဲ့အခုလို့မမီဘူးအော်အဲ့ဒါအခုလိုလာပြီကြော်ကုန်ပြီးတဲ့တငယ်ချင်းတို့တမ္မာဝါယမကိုမှန်းအာသူကတော်တော်ရေးကြည့်တယ်ဒါကြောင့်ဝရိယဆိုင်ရတယ်သူကကြော်ကုန်ပြီးတာပေါ်တက်သွားပြီဒါပေမဲ့လုံလောက်ပြီလားမရသေးဘူးလာမယ်ပခုံးဆုံးညော့ပြီးတဲ့တငယ်ချင်းတို့တမ္မာတတိမှန်းလှုံနေတဲ့အရာငြိမ်စေခြင်းတမ္မာတိရဲ့တတိယရှိကိုရှိရတယ်အဲကြောင့်ဝရိယနဲ့တွန်းရတယ်တတိနဲ့ထိုင်ရတယ်တမ္မာတိအော်တိုငြိမ်သွားတယ်တမ္မာတိကသူ့အတူဘတော်မှမငြိမ်အကူမရှိပြောတာဒါမှမဟုတ်စကလုံးကတော့ဦးဇင်းတို့ကဧကကတာဧကကတာပြောတာဟုတ်ဧကကတာတစ်လုံးတည်းမှာမဟုတ်ပဲနဲ့တကယ်တကယ်ပြန်ကြည့်လိုက်ဖာသာဝိရဏတင်ညာစိတ္တနဲ့ဇီဝရမနတိကာရအဲ့မှာဆိုရင်တွဲပြီးတော့သူကသွားတာကိုအုပ်စုလိုက်လေတကူတဲ့နဲ့တော့ဘရောမှာအစင်မပြေဘူးဒါကြောင့်သူက၃ယောက်ဟုတ်ပြီပရမတငယ်ချင်းဟာတငယ်ချင်းတယောက်ရဲ့ကြောင်းကုန်ကိုတက်ပြီးတော့တငယ်ချင်းတယောက်ရဲ့ပခုံးဆုံးကိုင်းပြီးတော့စကားပန်းတွေကိုအလိုရှိတိုင်းခူးနိုင်သလိုတဲ့ဝိရိယကပင်မြောက်အားပေးခြင်းကိစ္စကိုပြီးစီတဲ့တတိကမပေါ်ထွက်ခြင်းမမေ့ခြင်းကိစ္စကိုပြီးစီတဲ့အနေနဲ့ကျေးဇူးပြုမှုထောက်ပံ့မှုကိုရမှသာသမာဓိဟာအာယုံတစ်ခုထဲမှာအာယုံပြုခြင်းသက်ဝင်ခြင်းငါဆွိုင်းနိုင်တဲ့ဖြစ်ကိုမှတ်လိုက်ပါဒါကြောင့်မို့သမာဒီခန္ဓာတမာတိအုပ်စုလို့ပြောရင်တမာတိတခုတည်းတော့မဟုတ်ဘူးတဲ့ဝိရိယပါမယ်တတိပါမယ်ပေါ့ဒါလေးကိုပြောတာနောက်ထပ်လာမယ်ပညာကိုတစ်ခါကြည့်တွေ့မယ်မေးဖို့တယ်83 88 94မဂ်ဂင်10ပါးကိုသီလတမာတိပညာ
အောက်စုသုံးခုထဲကိုပါကြောင့်စုပြီးထက်တာလေတကယ့်ကသုံးခုလေရှိတာက၈ခု၈ခုနဲ့သုံးခုဆိုဘလို့မှအဆင်မပြေဘူးလေဒါမှမဟုတ်ထက်ပြန်သွားတယ်ပထမအောက်စုသုံးခုဒုတိယအောက်စုသုံးခုတတိယအောက်စုက၂ခုထဲပုံထဲနေကိုသူကတခါတည်းရှင်းပေးတယ်တိလာအောက်စုမှာကြတော့အသေးစိတ်သူကမရှင်းတော့ဘူး။ဘာဖြစ်လို့ဆိုဟူးရှိမှတိလာနဲ့ပတ်သက်ရှင်းထားတာအများကြီးပေါ့။သမာဓိကြသူကရှင်းပြတယ်။တယောက်ကကုကျင်တယ်။ဒါပေမဲ့သူတယောက်တည်းမနိုင်မနိုင်တော့နောက်တယောက်ရဲ့ကုညီယူနှစ်ယောက်ပေါင်းမိမယ်လို့လှုပ်နေတာမို့လို့ငြင်းအောင်ဆိုပြီးတော့တယောက်ကထိမ့်ပေး။ဒါကြတော့ဝါယမတတိသမာဓိဟာတော်တော်လေးပုံစံပေါ်တယ်ပေါ့နော်။လာမယ့်ပညာ။ပညာခန္ဓာပညာအောက်စုကိုသူကတွေ့ပြတယ်။သမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပထဲမှာသမ္မာဒိဋ္ဌိကိုတန်ရင်တူသောပညာဇာယပညာခန္ဓာလို့ရည်တွေ့ရတာဟုတ်တယ်လေသမ္မာဒိဋ္ဌိကပညာသမ္မာသင်္ကပ္ပကဝိတက်လေဝိတက်ကိုဘယ်လိုဖြစ်တော့ပညာပြောမှာတော့ပုံစံမကြဘူးလေသူရှင်းပြမှာပါသမ္မာသင်္ကပ္ပကိုကြတော့ပညာနဲ့တူတဲ့ကိစ္စအရာရည်တွေ့ထားတာပါတကယ်သမ္မာသင်္ကပ္ပကပညာမဟုတ်ဘူးနော်သမ္မာဒိဋ္ဌိတကူပဲပညာဒါပေမဲ့ပညာလို့ပြောရင်တမ္မာသင်္ကပ္ပပါလို့မြင်ဖို့လေအခုတမ္မာသင်္ကပ္ပပါပညာလို့ပြောထားတယ်ဆိုတော့ပုံစံမကျသလိုဖြစ်နေတယ်သူရှင်းပြမှာတမ္မာဒိဋ္ဌိခေါ်တဲ့ပညာဟာသူ့အလိုအပြည့်အနိစ္စဒုက္ခအနတ္တလို့အာယုံကိုဆုံးဖြတ်ဖို့မစွမ်းနိုင်ပါဘူးတဲ့တမ္မာသင်္ကပ္ပဆိုတဲ့ဝိတက်ကထူးနှက်သလိုကြံစီကြံစီပြီးပေးမှစွမ်းနိုင်တာပါတဲ့ပညာကသိနေတာမှန်တယ်ဒါပေမဲ့သိဖို့ဆိုရင်ဘာလို့လဲဆိုတော့ထူပေးထူပေးတဲ့သမာဓိကပါရှိရတယ်ယူပေးယူပေးတာအောက်မှာပြောပြလိုက်မယ်နားလဲရွှေငွေရာဖြန့်ပွင့်မင်းဟာအသပြငွေကိုလက်ပေါ်တင်ပြီးတော့နေရာအနှံ့ကြည့်ရှုတဲ့နေရာမှာမျက်စိနဲ့လှက်လှက်ကြည့်ရှုခြင်းကမစွမ်းနိုင်မှန်တယ်လေရွှေပဲကြည့်ကြည့်ငွေပဲကြည့်ကြည့်မျက်စိနဲ့လှက်ပြီးကြည့်လို့မှမမြင်တာလက်နဲ့လှက်ရမှာ哦လက်ချောင်းတွေနဲ့တပြောင်းပြောင်းတပြန်ပြန်လှက်လှက်ပေးမှသာနဲ့ကြည့်ရှုခြင်းကစွမ်းနိုင်တယ်လို့တဲ့ပညာသူ့အလိုအပြည့်အနေစာစသည်စွန့်ပြီးအာယုံကိုဆုံးဖြတ်ဖို့သူမတတ်နိုင်ပါဘူးမြင်တော့မြင်တယ်ဒါမဲ့ထောက်ဆောင်သူမမြင်နိုင်ဘူးအာယုံတို့ရှိယူတင်ပြခြင်းလက္ခဏာရှိတဲ့ရှိဦးစွာခေါက်ခြင်းလှက်ပတ်ပြီးခေါက်ခြင်းလုံလဲစရှိတဲ့ဝိတက်ကစတင်ပြီးခေါက်တယ်လို့လှက်ပေးတယ်လို့ကြံစည်သွားပြီးယူယူပြီးတော့အာယုံကိုပေးမှတာမှန်ကန်စွာဆုံးဖြတ်နိုင်တာတဲ့မျက်စိကမြင်ရမှန်တယ်တောက်ဆုံမြင်ဖို့ဆိုတာမဖြစ်နိုင်ဘူးပြောမှာပေါ့တောက်ဆုံမြင်ဒီလိုလက်ကျူလေးဆိုချင်းချင်းပန်းပန်းဒီလိုလက်ကျင်းနေစရာမလိုဘူးလဲလင်းနဲ့လှဲ့တောင်မှကြည့်လို့ရတဲ့ကိစ္စတခုဘာလို့ခေါင်းလက်ကြည့်စရာလိုမှာတော့ဒီတိုင်းပဲတဲ့ပညာဟာယုံနာမှာရှိတဲ့အနေစာသဘောဒုက္ခသဘောအနတ္တသဘောကိုမြင်နေတာမှန်တယ်ဒါမဲ့တောက်ဆုံဘယ်ဆုံးအမြင်နိုင်ဘူးဆိုပါစို့ဗျာအခုပေစုပ်ပန်မှာရှိနေတဲ့ယောသောအနတ္တဘုံမှာအနိစ္စဒုက္ခအနတ္တတော့သူမြင်ပါပါပညာလေဒါပေမဲ့ပြီးခဲ့တဲ့ဟာကိုဒါအတိတ်ပေါ့မရောက်သေးတာကြတော့အနာဂတ်အတိတ်နဲ့အနာဂတ်မှာရှိတဲ့ခန္ဓာသဘောကိုကြတော့ရောအနိစ္စဒုက္ခအနတ္တဘယ်လိုသွားမြင်မှာဝိတက်ကယူပေးရတဲ့အဲ့အာယုအတိတ်ကခန္ဓာတွေရှိခဲ့ဘူးတဲ့နော်အဲ့ဒီခန္ဓာလည်းယုံတဲ့နာမ်ပဲအဲ့ဒီယုံတဲ့နာမ်လည်းပဲအနိစ္စဒုက္ခအနတ္တပဲရောချီယူပြီးပြန်ပေးတယ်ဒီတိုင်းပဲမင်းဒီဘဝမှာဒီရုပ်သဘောနံသဘောနားလဲပြီးတော့အနိစ္စဒုက္ခအနတ္တထင်ပြီးတော့နိဗ္ဗာန်မရမခြင်းနောက်ထပ်ခန္ဓာဆိုရှေ့အောင်မှာအဲ့ဒီခန္ဓာမှာလည်းယုံတဲ့နံပဲရှိတယ်အဲ့ဒီခန္ဓာမှာအနိစ္စဒုက္ခအနတ္တပဲရှိတယ်တောက်ဆုံးနဲ့ဘက်ဆုံးမြင်အောင်သူကပြပေးတာဝိတက်ကအဲဆိုတော့ဗျာပညာထိုင်းနဲ့သိနေတာဟာဟန်ကြလိုက်တာလို့နှစ်ယောက်ပေါက်မှာတယောက်ဖြစ်တာလေနော်လူကြီးပြောဆိုရင်ဆွဲတော်ရွက်လို့ပေါ့နှစ်လွှာပေါက်မှာတရွယ်ဖြစ်အခုပညာခန္ဓာနာမည်တော့ပညာပဲဒါပေမဲ့ခန္ဓာအစုဆိုရင်ဘာပါလာလဲဝိတက်ပါလာတယ်ဝိတက်ရဲ့ဆိုရင်ကတော့အာယုံယူပေးပြီးတော့ယော့ချီယော့ချီလှက်ပေးတယ်အော်ဘဲဆောင်ကပြပေးတယ်ဆိုတော့ဩအလုံးတူတူပါပဲလားတိတော်တာပေါ့နော်အဲဒါကြောင့်ပညာခန္ဓာမှာ2ခုသမာဓိခန္ဓာမှာ3ခုတိလက်ခန္ဓာမှာ3ခုမဲခင်ကရှိပါရှိတာမှန်တယ်။ဒါအုပ်စုနေနဲ့ထက်ကြည့်လိုက်။မတူတော့သွားပေါင်းလို့မရဘူး။သမာဓိကြည်ပါလား။လူသုံးဝန်နဲ့ကြည်တာလား။အဲ့သမာဓိမှာဝိရိယလေ
ီလမသွားပေါင်းလိုက်ပါလား၄ယောက်ဖြစ်သွားအောင်ဟာမဆိုင်ဘူးလေသဘောမှမတူပဲနဲ့တူရတူရပေါင်းတာဟုတ်ပြီနော်ပြီးတော့တနည်းသစ္စာ၄ပါးလုံးသစ္စာ၄ပါးလုံးနဲ့ပတ်သက်ဧကဝိဒါစသည်တဲ့သစ္စာအလုံးဟာတဲ့မချွတ်မရွံ့မှန်သည်အဖြစ်ထူးတဲ့ဉာဏ်နဲ့သိအပ်တဲ့အဘိညာတရားအဖြစ်တခုပဲရှိတယ်ဘယ်သစ္စာပဲကြည့်ကြည့်ပြောင်းလဲမှုမရှိဘူးအမြဲတမ်းမှန်ကန်နေတယ်ဟုတ်ပြီနော်ဒါတခုတယ်ဒါတင်မလားဆိုတော့သစ္စာမှန်တဲ့များကိုအဘိညာပေါ့နော်ထူးတဲ့ဉာဏ်နဲ့ပဲသိတာတဲ့တကယ်တို့တက်တဲ့ဉာဏ်နဲ့မရဘူးဘဝမှာရခဲ့တဲ့အတွေ့အကြုံပညာနဲ့မရဘူးမရဘူးထူးတဲ့ဉာဏ်နဲ့ပဲသိမယ်ထူးတဲ့ဉာဏ်ဖြစ်ဖို့အတွက်ဘာလို့လဲသီလလိုတယ်သမာဓိလိုတယ်နော်သီလခံသမာဓိခံမရှိဘဲနဲ့ပညာတကွာထူးစရာအကြောင်းမရှိဘူးဒါကြောင့်မို့ကမ္ဘာမှာပညာတတ်တွေအများကြီးပဲအခုသိပ္ပံပညာရှင်တွေအိုးတော်မတော်သာမန်ကြည့်မယ်ဆိုရင်အခု B2 ဆိုတဲ့လေယာဉ်ကိုထွင်ထားတာလမ်းစရာကောင်းတာဗျမိုင်ပေါင်းတပေါင်းတထောင်ကိုခဏလေးနဲ့ပြီအဟုတ်ကိုဗျာဘလို့ညံတွေနဲ့မြထွင်တာလည်းမသိဘူးဒါပေမဲ့ cost ကိုကြည့်အောင် 2 billion နဲ့ဒီလိုသာမန်ညံနဲ့ဘလို့တော့ထွင်မှာတော့မဖြစ်နိုင်တာကြီးဘူးတကယ့်ကိုထက်တန်းကြတဲ့ညံနဲ့ထွင်မှာရတယ်ဒါလည်းညံပဲဒါပေမဲ့သစ္စာညံမျိုးတော့မဟုတ်ဘာဖြစ်လို့သီလအခြေခံမပေါ့တမာတိအခြေခံမပေါ့လူသားလည်းနဲ့လေအဲ့လိုပြအပြည့်လို့တင်ပါမဟုတ်လောကီနဲ့ကြည်တာနဲ့လောကုတ္တရာကြည်တာနဲ့မတူဘူးအခုဥစ္စာလောကုတ္တရာဘက်ကနေကြည်ပေးလိုက်တာလောကုတ္တရာဘက်ကြည်ပေးတဲ့အတွက်သူတို့အပြည့်ရှိတာမဟုတ်လို့ဘလို့နိနမှာကိလေသာကင်းစားချောင်းမရှိဘူးကိလေသာကင်းဖို့ဆိုရင်ထုတဲ့ဉာဏ်ရှိရတယ်ထုတဲ့ဉာဏ်ရဲ့အခြေခံသည်သီလတမာတိပဲသီလတမာတိမရှိဘဲနဲ့ဉာဏ်တို့ကထုလာစေချောင်းမရှိဘူးအဲ့ကြောင့်မဲ့ဖို့လိုချင်တာသီလသမာဓိပါပါစေဒါဆိုထူနိုင်တယ်သီလသမာဓိမပါရင်တာမန်ပဲမတူဘူးเนาะဒါလေးတော့နားလည်ထားဖို့လိုတယ်အဲ့ကြောင့် तू ကအပိညာထူးထူးခြားခြားသိရမဲ့ဉာဏ်ရှိမှရမှာဒါ तू ရဲ့စွန့်ရင်ပဲဒါတခုပဲဘယ်ရပဲဖြစ်ဒါကြောင့်မဒုက္ခဒုက္ခမှန်သိဖို့ဆိုတာဘယ်တာမန်မမြင်ဘူးလေဘုရားတော့ဒုက္ခလို့ပြောစင်အဘုံကြာပြီးတော့လူတွေမှဒုက္ခလို့ထင်တာမဟုတ်ဘူးပုံသွားချဖို့စဉ်းစားတာလည်းပဲဒုက္ခပြဿနာရှာတာလည်းဒုက္ခဒါမျိုးမြင်ဖို့ပေါ့နော်ပြီးတော့ဒုဝိတာနှစ်မျိုးတဲ့လောကီသစ္စာလောကုတ္တရာသစ္စာအောက်ထက်လေးဒုက္ခသမုဒိယនិရောဓမေကာကြည့်ကြည့်ပေါ့ဩပရိစ္ဆာသမုဒ္ဒင်းတဲ့အခါမှာဆိုရင် तू ကမြင်တယ်ဗျာလက်သစ္စာလောသစ္စာလက်သစ္စာကြတော့လောကီခေါ်တာပေါ့ဗျာသမုဒိယနဲ့ဒုက္ခလက်သစ္စာလीနိရောဓနာမေဃကလောတိသာဒါလောကိနဲ့လောကုတ္တရာပဲပြီးတော့သင်္ခတာအာသင်္ခတာကံစေဥဒ္ဓအာဟာရဆိုတဲ့အကြောင်းတရား၄ပါးနဲ့ပေါင်းပြီးသွားတဲ့သစ္စာနဲ့ကံစေဥဒ္ဓအာဟာရဆိုတဲ့အကြောင်းတရား၄ပါးကင်ပြီးသွားတဲ့သစ္စာမတူဘူးဒါဆိုပေါင်းလိုက်ပေါ့လောကိနဲ့သင်္ခတာလောကုတ္တရာနဲ့အာသင်္ခတာရှင်းရှင်းလေးလောကိသင်္ခတာကဒုက္ခနဲ့သမုဒယလောကုတ္တရာအာသင်္ခတာကนิโรธะเนี่ยเมกาโอ้ရှင်းถั่วนี่ล่ะเว้ยเนาะพี่รอตีวิดาเนี่ย3บาเนี่ยตัตนะเนี่ยไปได้เตียภาวนาเนี่ยไปได้เตียพี่รอไอ้นี่2မျိုးเนี่ยไม่ไปได้เตียဆိုတော့ทิศา3ခုရှိတယ်ရှိတာตัตนะเนี่ยไปတယ်ဆိုတာကသောတာပတ္တိเมเนี่ยไปတာကိုပြောတာဟုတ်ပြီเนาะทิศามาသောတာပတ္တိเมเนี่ยไปတာရှိมั้ยဒါကရာမိမဲ့အနာဂါမိမဲ့အရတမဲ့နဲ့ပဲတာရှိမယ်။မပယ်တဲ့သစ္စာလည်းရှိတယ်။ဒုက္ခပဲလို့မရပဲနဲ့။ဒီတော့ဒါပဲလို့မရဘူးလေ။ပယ်တယ်ဆိုတော့ဘာပယ်တာလဲ။သမုဒိယပယ်တယ်မလား။သစ္စာမှကြည့်လိုက်။ဟုတ်ပြီနော်။မေဃသိရင်သမုဒိယကိုပယ်ပြီးသားဖြစ်တယ်။ရမယ်နော်။အဲဆိုမေဃ၄ခုရှိတယ်။သောတာပတိမဲ့၊သက္ကရာမဲ့၊အနာဂါမိမဲ့၊အရတမဲ့ဒါမေဃသစ္စာ။ဟုတ်ပြီနော်။အဲ့မယ်လီဘာနဲ့ပဲမှာသမုဒယသစ္စာပဲပဲလို့ရတာအဲ့ဆိုတော့သောတာပတိမဲနဲ့ပဲတာရှိမယ်အထက်မဲ့သုံးခုနဲ့ပဲတာရှိမယ်ဘာလို့လဲသမုဒယပဲပဲမှာပေါ့ဒုက္ခနဲ့နိရောဓပဲလုံးဝမရပဲနဲ့ဒုက္ခကသိရတာနိရောဓကဆက်ရောက်တာလीဒါဆိုသူတို့ကသစ္စာမဟုတ်ဘူးလားဟုတ်တယ်ဒါပေမဲ့ပဲစရာမလိုတဲ့သစ္စာ
ပြန်ကြည့်နော်ဒီနေရာမှာနည်းနည်းလေးမျက်စိလဲတတ်တယ်ဟုတ်ပြီနော်သစ္စာ၄ပါးရှိတယ်ဒုက္ခရဲ့သမုဒယရဲ့နိရောဓရဲ့မေဃရဲ့မေဃကပယ်မှာဘာလို့လဲဆိုရင်သမုဒယပယ်မှာပယ်ပုံကမတူဘူးသောတာပန္နိမင်းနဲ့ပယ်ရတဲ့လောဘရှိမယ်ခုနပြောခဲ့ပြီးသားနော်သက္ကာရမီမဲ့အနာဂါမီမဲ့အရဟတ်နဲ့ပယ်ရမယ့်လောဘရှိတယ်ဘယ်လောဘဖြစ်ဖြစ်သမုဒယပယ်ရတာပဲဒါဆိုဒုက္ခนิโรธาไปมาล่ะอ่ะหมုပ်ลิทุกข์อ่ะตีอ่ะล่ะลินิโรธาก็สายออกตาลิถ้าทิศาไม่หมုပ်ปูล่ะဟုတ်တယ်ဒါပေမဲ့เปเสียမလို့တဲ့ทิศาရမယ်เนาะทุกข์เนี่ยตมุนิโรธาก็เปเสียမလို့တဲ့ทิศาตะคู่ดาตะอุสุဟုတ်ပြီเนาะเปยามဲทิศาก็ตมุติยะเปเดทิศาก็เมฆเมฆก็เปไปมาအပယ်ခံရမှာကသမုဒိယပယ်စရာမလိုဘဲနဲ့အော်တိုရှိနေတာကဒုက္ခနဲ့နိရောဓဟုတ်ပြီနော်ဉာဏ်စီပိုင်းမလဲနဲ့နော်အဲဒါဒသနာနဲ့ပယ်တဲ့တရားဒသနာဆိုတာကသောတာပတ္တိမင်းနဲ့ပယ်တာဘာဝနာနဲ့ပယ်တဲ့တရားဒါသက္ကာတာမိမဲ့အနာဂါမိမဲ့အရဟတ်မင်းနဲ့ပယ်တာဘယ်မဲ့နဲ့ပယ်ပယ်ဗျာသမုဒိယကိုပယ်ရတာပါအဲဒါသီးပယ်ဆိုင်ပွားပယ်ဆိုတဲ့စကားလုံးကတစ်ခုပဲပါတယ်။တိယာမာရဲ့ဆက်ရောက်တာရဲ့ပွားတယ်ဆိုကျင်တာ။ဟုတ်ပြီနော်။ကျင်လို့ပယ်ပြီးသားဖြစ်တာ။ကျင်တာကမေကပယ်ပြီးသားဖြစ်တာသမုဒယ။တိတာနဲ့ဆိုက်တာတစ်ခုကြံနေလေ။ဒါပယ်တာမဟုတ်ဘူး။ပယ်ရမယ့်တရားမဟုတ်ဘူး။ကြားမယ်နော်သုံးခု။စတုပိတာတဲ့။လေးခုတဲ့လွယ်တယ်လေ။တိပယ်ဆိုက်ပွားလေးခုပေါ့။နောပရိညေယပဟာတ္တပသိက္ခိကတ္တပဘာဝေတ္တပဒါပါဠိနဲ့ပြောတာအဲ့လိုဒီကောင်းတဲ့မထင်နဲ့မြန်မာနဲ့ထက်သိပဲဆိုင်ကွာလိမ့်မယ်ဒုက္ခသိရမယ်သမုဒိယပယ်ရမယ်ဒီတော့ဒါအော်တိုဆက်ရောက်မယ်မေဃကကျင်ရမယ်လိမ့်မျိုးရမယ်နော်ခြံထားပြီလေလူတဲ့တစ်ချိန်တည်းနေမြတ်နေမြနာခွဲကြံနေတာပေါ့ဒီရတဲ့ချိန်တွေအခုကသစ္စာနဲ့ပတ်သက်ပြောတာသစ္စာတော့တကယ်တကယ်ဥစဉ်တို့သိထားသင်တယ်ဥစဉ်တို့တိတိမတိတိရှိနေတဲ့သစ္စာနှစ်ပါးတော့ရှိတယ်ဒုက္ခနဲ့သမုဒိယတိတိမတိတိရှိကိုရှိနေဒါပေမဲ့ဒုက္ခကိုမတိတိတဲ့၍ဒုက္ခကိုတန်းတန်းဆွဲလန်းနေတဲ့သမုဒိယပယ်ဖို့ဆိုတာမဖြစ်နိုင်ဘူးဒုက္ခသိဖို့လိုကုန်လို့တယ်ဒုက္ခဆိုတာကိုဆိုနားလည်ထားဖို့ကနာရကျင်တာကိတ္တာခဲတာကိုဒုက္ခလို့သွားမြင်ယုံတဲ့ကတော့ထုတဲ့ဉာဏ်နဲ့သိတဲ့ဒုက္ခမျိုးတော့မဟုတ်ဘူး။ယောသဘောနံသဘောသည်အထိန်တိုင်းဖြစ်ပြီးပြဲဖြစ်ပြီးပြဲဖြစ်ပြီးပြဲရပ်သွားတဲ့ချိန်ဆိုမှရှိဘူး။အဲလိုဖြစ်ပြီးပြဲနေတဲ့သဘောတရားကိုထုတဲ့ဉာဏ်နဲ့သိမှပါဒုက္ခကိမထုတဲ့ဉာဏ်နဲ့သိမှသာဒုက္ခကိမဲ့ဆိုတော့ထုတဲ့ဉာဏ်ရှိမှသိနိုင်မဲ့ဒုက္ခကိုမြင်ဖို့လိုတယ်ဒီတိုင်းမြင်တဲ့အခါမှာခွေးတကောင်ဟာခြေတော့ကျိုးနေတယ်ဩခွေးသနာစရာကောင်းတယ်ဒါဟာမတရားဖို့တရားရခြင်းအကြောင်းမဟုတ်ကရုဏာဖြစ်ခြင်းအကြောင်းမရှိတာကရုဏာဆိုတာလောကီနော်လောကုထာမဟုတ်ဘူးတန်ត្រာခီးသွားတဲ့တရားဝအတိုင်းမှာကရုဏာရှိတယ်လူမှာပဲကရုဏာရှိတယ်မထင်နဲ့တရိစ္ဆာန်မှာလည်းကရုဏာရှိတာပဲလေအဲ့မှာကရုဏာရှိတဲ့တရိစ္ဆာန်မဲ့ဖို့ရလို့လားမရဘူးဖုံးစံမရှိဘူးဒါကြောင့်မို့လူတိုင်းလူတိုင်းမှာရှိနေတဲ့အတိတ်တစ်ခုနဲ့ကတော့မတရားဖို့တရားရစရာအကြောင်းမရှိဘူးဒါမဲ့လူတိုင်းလူတိုင်းမှာရှိနေဖြစ်နေတဲ့ဒုက္ခကိုမြင်နိုင်တဲ့ထူးခြားတဲ့အသိဉာဏ်ရှိမှမဲ့ဖို့ရမှာအဲ့ဆိုဥစ္စာဘာလို့ဖို့လူလဲဆိုရင်သီလလုံအောင်ထိုင်ဖို့လိုတယ်ဒီနေ့မရဘူးတချို့ကသီလလုံနဲ့ထိုင်နေရောမရဘူးသမာဓိကိုဖော်ဆောင်ရတယ်သီလလုံအောင်ဆိုတာကကိုယ်နဲ့နှုတ်ကိုထိန်းတာသမာဓိဖော်ဆောင်တယ်ဆိုတာစိတ်ကိုညင်အောင်ထိန်းတာစိတ်ကိုညင်အောင်ထိန်းတဲ့အခါမှာခုနပြောတာလူ၃ယောက်တို့ပေါ့နော်ဝိရိယထန့်တင်ပြရမယ်တတိကထိန်းပြရမယ်အဲ့ဆိုရင်ထန့်တင်ပြတဲ့ပုံကုန်နဲ့ထိမ့်ပေးတဲ့ပုဂ္ဂိုလ်နှစ်ယောက်ရှိတာနဲ့တင်အပေါ်ကလူအော်တိုညိန်တာတမာရီရခြင်းသလားလွယ်လွယ်လေးပါ
အခြေခံသီလကိုတော့လုံအောင်ယူခဲ့အလုံးလုံးတဲ့အခါမှာနှစ်ယောက်အဓိကလုံပြီတယောက်ကဝရိယထမ်းတင်ပေးတယ်တယောက်ကတတိထိန်ပေးတာထမ်းပေးတဲ့လူနဲ့ထိန်ပေးတယ်လို့ရှိရင်ရပြီတမားကြီးကကိုကျွန်တော်ကထမ်းပေးမယ်လို့မရှိဘူးထိန်ပေးမယ်လို့မရှိဘူးကိုယ်ကိုရိုင်းနိုင်ရိုင်းနိုင်နဲ့သွားလို့လို့တော့အော်တမားကြီးမရတမားကြီးမရပဲပြောနေတာမှားတာပေါ့ဒါကြောင့်မို့တွန်းပါထိန်ပါဝရိယစိုက်ပါတတိကပ်ပါဝရိယစိုက်ပါတတိကပ်ပါဒါကိုလုံးမလုံးနန်တရားတွေကိုသူ့နေရာနဲ့သူကွက်တိကြအောင်သွားသွားပြီးထက်ပေးနေတာပေါ့အော်တမားကြီးရလာပြီမပူနဲ့ထိုးတဲ့ညံလိုက်လာလိမ့်မယ်အိုးသစ္စာလေးပါတည်ထားတဲ့ဖေယားလောကမှာပွင့်ပြီးတော့ဟောခဲ့တဲ့တရားကြံခဲ့သေးတာကိုဗျာဖះရဲ့သာသနာအရေးတွင်းမှာရှိနေသည်များကာလပတ်လုံးထုတဲ့ဉဏ်တစ်ခုရဖို့ကဘာမှခက်တာမဟုတ်ဘူးတမာရီရပြီဆိုပါစို့တမာရီရပြီဆိုရင်တမာဟိတေစိတ်တေယထာဘုဒ္ဓံပဇာနာတိစိတ်ကတည်ငြိမ်သွားတယ်ဆိုရင်ခန္ဓာမှာရှိတာကိုအရှိကိုရှိတိုင်းမြင်လာတာဒါဆိုခုဦးဆုံးပြောမှာပေါ့နော်မှန်သွားကြည့်တယ်ပဲပြောသူများတရားကိုတိခတ်နေပြီပြောမိမှရှိတာမျက်မှန်တတ်ထားတဲ့သင်္ကန်းဝေါ်ထားတဲ့ဂရုံတုံးတိုင်းဒါမြုံနဲ့မရဘူးဒါအရှိကိုရှိတိုင်းမြင်တယ်ပြောလို့မရဘူးတကယ်တကယ်ရုပ်သဘောနံသဘောအရှိကိုကြည့်မယ်ဆိုရင်ဖြစ်ပြီးပြည့်နေတဲ့အရာပဲပထမဆုံးတော့ရုပ်နဲ့နံပေါ့နော်ဒုတိယကအကြောင်းနဲ့အကျိုးပေါ့တတိယကဖြစ်ပြက်ပေါ့လေမယုံရင်အိမ်မှာလူတယောက်ခေါ်ပြီးတော့ငောက်ကြည့်စမ်းမင်းဘာမြင်တော့သူပြောလိုက်မယ်သူအနေနဲ့ကြည့်ပြီးပြောတာရှိတာပဲကြည့်ပြောမှာနော်မင်းဟာမျက်မှတ်တတ်ထားတယ်မင်းဟာဘာဖြစ်တယ်ညာအဲ့ဒါတခုမှမဟုတ်ဘူးအဲ့ဒါအရှိမဟုတ်ဘူးမရှိတော့ရှိထင်နေတဲ့ဒေတိဝိပန္နာသတင်ညာဝိပန္နာသစိတ်တာဝိပန္နာသဖောက်ပြန်မှုတွေဒါသစ္စာမဟုတ်ဘူးဟုတ်ပြီနော်ဖောက်ပြန်မှုကိုအမှန်ထင်နေသေးတယ်၍လွန်မြောက်မှုနိဗ္ဗာန်ကိုဘတော်မှအရှိကိုရှိတဲ့မြင်ပြရတယ်ဒါကဘာဟောတစ္ဆာလို့ခေါ်တာကိုဗျာဒါကြောင့်မို့ဒုက္ခတိရောက်ခြင်းယုံနဲ့နှစ်ပါးရှိတယ်မင်းငါမြင်တာလေငါမြင်ရတာတော့ယုတ်ပဲမင်းငါကြည့်ခိုင်းတာမှဖြစ်တာနံနံကြလို့ဆိုမှန်ရတာမြင်တာမဟုတ်ဘူးယုံနဲ့နှစ်ပါးပဲရှိတယ်လို့မြင်တာအမှန်မြင်ပြီလို့မှန်အမဲ့လူတွေတော့ပြောလို့မှမရတာမင်းမှလည်းယုံနဲ့နံပဲရှိတယ်ယူနေလားမင်းငါမလက်စော့မမြင်ဘူးလားလက်ဘေးမှာကျိုးမမြင်ဘူးလားနှာခတ်မမြင်ဘူးလားအဲ့မဲ့ခိုင်းကိုရွှေခိုင်းတယ်လေအာဒါမျိုးအဲ့ဆိုမဟုတ်တော့အဲ့အဲ့အဲ့လိုတော့ဝီလိုဝီလိုဝီလိုလဲမှာအဲ့ကြောင့်ဆိုတော့အမှန်အမှန်နဲ့မြင်အောင်ကြိုးစားရတယ်အဲ့လိုမှန်မှန်နဲ့မြင်ဖို့ဆိုရင်ပျော်ပီးသားသီလလုံရတယ်တမာတိခံရတယ်သူများမမြင်တာကိုသွားမြင်တယ်သူများမြင်တာမြင်တာထူးတယ်ပြောလို့ရမလားအတန်းကြီးသူပြောပြတာထူးတဲ့ညံဆိုတာသူမျက်မြင်တာဟာသူမှမျက်မှန်တတ်တာခုဦးစင်းပဲကြည်လိုက်မျက်မှန်ရှိတယ်အော်မျက်မှန်ရှိတယ်အော်သင်္ကန်းဝေါ်ထားတယ်ဂရုံတုံးထားတယ်တော်လူတိုင်းမြင်တဲ့ကိစ္စကိုခွေးခေါ်ပြီးတော့မေးလဲပဲဒီတိုင်းပြောမှာပဲရှင်းမခွေးစကားနားလေလို့လားအော်ဖာသာဝိရဏတင်ညာစိနေတာဧကရဇုရိမနတိကာရဆိုတာလူမှာပဲဖြစ်တာမဟုတ်ဘူးပြိမာလေးဖြစ်တာပဲသူ့ရဲ့ language ကိုနားမလဲလို့ဒါကိုကမသိတာသူ့မြင်တူတူပဲပေါ့အခွင့်မြင်တာနဲ့လူမြင်တာတူပဲဆိုရင်ပုံစံမကျဘူးလေ။အဲဒါကြောင့်တိလာသမာဓိရှိရင်ခွေးမြင်လူမြင်တာနဲ့ပုံမြင်တယ်။ဟာရှင်မမဟုတ်တော့ခွေးမြင်တာလူမြင်တာသဘောပေါက်လို့ပြောတာပါ။ဘုရားသစ္စာအမှန်တရားမြင်ကိုမမြင်သေးဘူး။အဲသစ္စာအမှန်တရားမြင်ဖို့အတွက်အခြေခံတိလာနဲ့သမာဓိပဲ။သမာဓိဒီရောငြိမ်တာပဲဒီရောဆက်ရငြိမ်ပါတို့တို့ညင်နေတင်တာအယူသွားမေးကြည့်သူ့ကိုယ်သူအယူလို့ဘယ်တော့မှဝန်မခံဘူးဘာပြောလဲလို့လဲမင်းအယူဒီလိုပဲဒီလိုပဲပုထုဇဉ်တွေကလေသူ့ကိုယ်သူအကောင်းအဲဆရာဝန်လေးနဲ့သူကတော့စိတ်ပြန်ကိုမှာဆရာကျွန်တော်ကောင်းတယ်လေဆရာမကောင်းတာဆရာကျွန်တော်ဆေးတိုင်းပဲသူပြန်လောက်တာမျိုးအယူတွေကဒီတိုင်းပဲဗျနော်ပြန်ရတာပေါ့ဗျအဲကြောင့်ထူတဲ့ဉာဏ်နဲ့မြင်ခြင်းနဲ့ဆိုရင်ထူတဲ့ဉာဏ်ရဲ့ထောက်ပံ့ဖြစ်တဲ့သီလနဲ့သမာဓိလိုကိုလို့လည်းပြောတယ်
အဲ့ဒါသမိုင်းတွေစိတ်တွေယထာဘုဒ္ဓံပါဇာနာတိသမာဓိရှင်အရှိကိုရှိတိုင်းမြင်တာအဲ့ဒါဆိုအခုမြင်နေတာသမာဓိရှိလို့မရှိတာရှိထင်နေတာပြီးတော့အာရုံစိုက်ပြီးကြည့်ပါတယ်ကြိုက်သလောက်ကြည့်ကံမြက်လုံးနဲ့ကြည့်လို့တစ္ဆာကိုမတွေ့ဘူးညံမြက်လုံးနဲ့ကြည့်မှတစ္ဆာကိုတွေ့တာအဲ့ဆိုအကုန်လုံးပျောက်သွားတာရွှေငွေဝါစာအကုန်ပျောက်သွားအာယုံနဲ့နန်းပဲမြင်တော့တာအဲ့ဆိုရင်လူကြီးလည်းယုံနဲ့နန်းခွေးကြီးလည်းယုံနဲ့နန်းဆိုအိုးအားလုံးကတပုံစံတည်းပဲနာပရောပရနိဂုတ်ပေထာနာတိမေထာကတ္တစိနာကိဉ္စီဘလိုကြောင်းကြောင်းမှတယောက်နဲ့တယောက်မာနာထားစရာအထင်သေးစရာမလို့ဆိုတာဒါကိုပြောတာကိုဆိုတာတကယ်သိတာမျိုးဥစဉ်တော့လူကိုလူလိုမြင်ခွေးကိုခွေးလိုမြင်နေတဲ့ယူဒီတဲ့တော့ထားနိုင်မှာဟောဘူးပြောမှာပါရှင်များရေလူနဲ့ခွေးကကွာမန်တိတာကြီးအဲ့ဒါပြောတာသစ္စာမသိတဲ့ပုဂ္ဂိုလ်ကလူပြောမှာပဲသစ္စာသိတဲ့ပုဂ္ဂိုလ်ကလူနဲ့ခွေးကယုံနဲ့နဲ့ပဲဒါဆိုရှင်ယုံနဲ့မြင်တာနဲ့ခွေးလိုစားမှာလားခုခုပြန်မေးပေါ့အဲ့ဒါတော့မြင်တာကိုပြောတာစားတာပြောတာမှာပေါ့တာသိပြီးတော့မယွက်နဲ့ပေါ့နော်မြင်တာသိသွားတာဒါဆိုရင်လောကမှာဘယ်အရာမှတန်ဖိုးထားစရာမရှိတော့အခုဆိုတန်ဖိုးထားနေတာအာခွေးဆိုရင်လည်းခွေးလိုက်အမွေးဖွားအာဘာညာကွီးကွာအာခွေးချင်းချင်းတော့မှလည်းခွက်ချပြီးရောလေအမျိုးမျိုးအဲ့ဒါပဲဦးဇင်းတို့စိတ်ကတိလာသမာဓိရနေတော့လေထင်ရမြင်ရဘယ်အကောင်းထင်နေတာကိုပြဟောသစ္စာမြင်သွားတဲ့ပုဂ္ဂိုလ်မှာထင်ရမြင်ရမရှိတော့ဘူးမှန်တဲ့အတိုင်းပဲမြင်တော့တာအဲကြောင့်မြင်တဲ့မြတ်သူတွေ့ရတယ်ယုံနေနေမြင်တော့တာအဲဆိုဘယ်အောင်ဆွဲမလဲဘယ်အောင်ဆွဲမလဲဆိုရင်သမှုရိယအော်တိုပြုတ်နေတာယုံနေနေမမြင်လို့သမှုရိယပေါ်နေတာယုံနေနေမြင်သမှုရိယကွာသွားတာအဲ့ဒါကိုသိလို့ပယ်တာမသိရင်ပယ်ဘူးအဲကြောင့်စူးစမ်းပြီးချင့်ချင်ကြောက်ပွားများအားထုတ်ရတာပဲဗျာမလုပ်သေးသေးရတော့ဘယ်တော့မှရမှာမဟုတ်ဘူးအဲကြောင့်ကိုကိုအမှန်တရားသိနာပြီလို့လူကြတဲ့မှာဘလောက်ပဲအတန်ကောင်းဟစ်တယ်ပျော်ပျော်ဗျာကိုရဲ့ဉာဏ်ထဲမှာအမှန်ကိုမသိသေးသေး၍နိဗ္ဗာန်ဆိုတာလှမ်းဝေးနေဥမာပဲနော်အဲကြောင့်ကိုကနေပြီးတော့တေသကိုလုံအောင်ထိန်သမာဓိကိုရအောင်ထူထောင်ပညာကိုရအောင်ဘောအားအရှိကိုရှိတိုင်းမြင်တဲ့အခါမှာလူချင်းတဲ့စိတ်တွေကအော်တိုပါပြီးတော့တုတ်သွားရင်စိတ်ချမသွားပါနဲ့ပျော်လဲပဲကြောက်သွားမှာနိဗ္ဗာန်ပါပဲเนาะဒါကြောင့်တရားချစ်ခင်သတော်စီညာနေတယ်မိမိတို့ဘာရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုတင်းကြံကြိုးကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကဘုရားဆရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရန်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း Thadenam Siren Teitetu Oda Thadenam Siren Teitetu Oda Thadenam Siren Teitetu Thadu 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 နံပါတ်5ကိုကျမ်းမှာစိတ်ချမ်းသာကြပါစေ။